Where the boo on the door? Jogaro, Shaby Nantan cow for Saturday. Joga the CCI body. Yamabi the Lama, Mutimiani, Shaby Nantan the Kama Malaya, Tamil Slama when Muso Vigo. And clearly pinning a Shaby Nantan the cow. Joe Posalida. Haha, CCI Delay. Yuna Dalia. Eh? Yuna, Joe Baji solution. The gay goon. Party look at the less, so Joa Yama solo joke on the Piovenida. Joe Baji solution, the pain no CIE. The area you Jokina, Joe Bai. The serio Hinchakina, Joe Bai. Ah, good Joe Bai, the Dawavi. Means a Paluva. Joe Bai you, Posala, the Sini, Juga. Let's sing a mere you, Lara. Haha. Dino Hanjara, should be nothing the car, the Joe Posala, the number G Bobby. Did the car joke to Sana Posatano. Can be ya, should be not ye muepo. 2 jars, no? Adi ye moya, Palo 2 jars. Go chinny, go chin, go Chinese, the Comalio, Machabu to the Comalay. Adi ye mueline, Paso with Chalatane. Adi Comale, go no at the Capaladiam. Can be ya, should be not ye mue. Adi Comalero, Chico Chiame, Chico Chiame qua. Genipo. Tangajin Yashi, you chain on top of that, John. I told my truth. Tangajin Yagamata, Tangajin Yashi, I had Chijara. The other day, Ablaushi, Palauti chit the less so in. Tushi goes like Oshi Potaro. Up there, I love each other. Nabiadi Dalaushi, who are Asabitu contributed. I love each other. Kanamani and Masai. And I didn't say that I can hear you about changing Lam the sound. Pom Lave. Nana. Thank you. Can I say? Now, okay, to the man. Okay, now do the money. Not all we let her do the Tausia of Shido. We might be able to without Janama. Nana can Nana, Pamela Tangajo, Tangaji, never Tangajuma. Say to Lana, Pamela, Psychiat I see the Mali. No, Psychiat I see the Mali. Psychiat I see Alas who are it. I ain't out nothing labels on the poor, the other person down a counter. Time your time down there. No, I have your can I? To the money? Hello. Chapaka, whether any good Kumatu. Hello. Psychiat is the ma. Meaning and Tina, now Janavili. I don't know what to psychiat I see Alas who are it. I ain't nothing labels on the report, the other person down a counter. Hello. Psychiat I see Malo. Alas who are it. I ain't nothing on the report, the other person down a counter. Oh, I don't like Boda, Passa Via, my pal. Masangule to Alunga Sidali. Time what would it? Passa Via, Via. Oh, I'm a mother. Sorry. Sorry. I don't know. But on it, like Psychiat I see I not a town be like the town be like not on it and Tara, my guy, I don't know about Eh, pala. Psychiat I see Gablo Nara, not a town and Nara on it and a counter. Can you look, pay him and Luleg women, but the chat at the number. Pala, how do you go now with a qua? Psychiat I see Gablo Nara, the town be like a Nara on it and a counter. Oh, not the town of Nara, he has Nara alley. And I don't know.
9တောင်အဲ့လဲလားအဲ့ဒါဆိုအမှန်လားအဲ့လဲလဲ9တောင်အဲ့မှလေအဲ့9တောင်အဲ့လဲလဲသူက9တောင်နဲ့ရှစ်ကိုခက်နေတာငါပြကြည့်မယ်ဟိုတွေကဟိုနှုတ်မနှုတ်နိုင်ရိတ်ရက်ကြောင်မွေးလေးတွေပေါက်လာငေါစီလေးတွေဖြစ်အောက်တွေရစူတူဖြစ်တော့ကုတ်ဝကျွန်းနာတွေပေါက်ရှုပ်တယ်ခက်ဘယ်နေရောက်သွားလဲ9တောင်အားမှာနော်အဲ့လဲလဲနဲ့ကိုကျွန်တော်မှားသွားတယ် sorry လူကရောက်ရဖြစ်နေတာစိတ်ကညစ်နေတာဘာလဲဖြစ်လုံးမရှိလူတွေတအားနေတာဟုတ်လားဟုတ်တယ်ကိုမိဘတော့ပတ်စံချမ်းသာတာနဲ့အလုပ်ကမရှိဘူးဆိုတော့နေတာဟာအလုပ်မရှိလို့လားဟုတ်တယ်အလုပ်မရှိဘူးကောင်မလေးရောက်ရေးတာတော့ပြတယ်ငါလို့အလုပ်မရှိကမရှိကောင်မချစ်နေဆိုငါပါပိတ်လိုက်သွားတာကွာမရိုင်းလိုက်တယ်ကွာအဲ့ဒါဆိုဘာမှမပူနဲ့အေးအလုပ်တော့ငါရှာပေးမယ်အလုပ်ရရင်လုံးမှာအလုပ်ရရင်မပူနဲ့ငါကအလုပ်တွေအများကြီးရှိတယ်တကယ်အခုမှသတိရတယ်ကြည်သားဟာမေတလက်ကို9သိန်းလောက်ပြန်ဟာ9သိန်းဘာလို့မှာဟာမေအပေါက်ဆုံးတန်ရှင်းဘာလဲအပေါက်ဆုံးတန်ရှင်းအပေါက်ဆုံးတန်ရှင်းလောက်ရမှာသားဖွားစေးအောင်မှာမနည်းတယ်မန္တကားတွေကိုတန်ရှင်းလောက်ရမှာမန္တကားတွေလားအေးငါမန္တကားတွေမလို့ဟာပါအဲ့လောက်ကမကောင်းငါမလောက်တယ်လို့လောက်တယ်အလုပ်ရတယ်ဟာဘာလို့ကားမောင်းတယ်အလုပ်ရဟာလောက်ထားမှာငါပါလိုင်စင်အပြာရှိတယ်ဟုတ်စကတာလိုင်စင်ပြောခါမချဘူးကွာပဲရေဆိုးသွားလို့ပြာပါလိုင်စင်ရှိတယ်အားတော့အလုပ်ရမယ်ကုမ္ပဏီကားမောင်းဟာကောင်းတယ်ကြမောင်းမယ်လာစားတော့တပြားမှမပေးဘူးလက်လာမပေးပဲဘယ်လိုမှမဟုတ်ဘူးလေမင်းနဲ့ကုမ္ပဏီနဲ့အကျိုးတူအိုးကောင်းလိုက်တာအကျိုးတူပူပေါင်းမှာဟုတ်ပြီနော်အဲ့တော့မင်းလာစားမပေးဘူးဆိုရင်မင်းနဲ့ကုမ္ပဏီနဲ့ထက်ဝက်စားဟာတိုက်လိုက်တာကုမ္ပဏီကားမောင်းရမယ်နော်ကောင်းမှာပြင်ပါလာတဲ့ပစ္စည်းကိုမင်းကတဝက်စားကုမ္ပဏီကတဝက်စားမောင်းရမယ်ကချီကမင်းရဲ့ရှိရစားပလိုက်ပဲပဲဖတ်တယ်ရုပ်ကြီးမောင်းမလားချီကိုင်းမောင်းကြလားမသိဘူးတဝက်စားတယ်သူအဲ့လောက်ကပြင်မန်းတယ်ကုံမမလားမင်းရတယ်တော့သူမြစားကြတာပါလေဟိုအဲ့လောက်ကမကောင်းဒီပြည့်လောက်ဟိုလောက်ကောဟာလွယ်လေးမင်းရှာလေးနဲ့ကောင်းကောင်းမြည်တတ်တယ်မစားတော့တက်ကြောင်ကျန်တယ်မြည်တတ်မင်းအဲ့ဒါဆိုရပြီတစ်လောက်3မင်းလောက်ရဘာလို့မှလဲပြောတိုင်ရကျော်တော့မှာအပေါ်ဆိုင်မြည်ရမလေးရှာလေးချက်ကမှစပ်ဖိလို့မှတာငါစပ်တယ်နဲ့ပေါ်တယ်ဗုဒ္ဓနဲ့ထိုးမယ်စပ်ပြန်တယ်နဲ့မပေါ်နဲ့ဗုဒ္ဓနဲ့ထိုးဒီကောင်မအညာလွယ်တယ်ကျန်ဟိုတလို့အလုပ်ရသေးတယ်ဘာလုပ်တော့ငါအသုံးမကျလို့ပြုတ်တာလေဘာဖြစ်လို့ဟာတကယ်မင်းငါတို့တော့စိတ်ညစ်နဲ့တိရစ္ဆာန်နဲ့သွားထိုင်တာလောက်ကမရှိလို့စိတ်ညစ်အဲ့ချိန်မှာမင်းလက်မှာအပတ်ကြီးနဲ့သူမင်းမရှိရငါလားတာဝင်ဆိုတဲ့ပတ်ကြီးနဲ့လူရတိရစ္ဆာန်နဲ့ထွက်လာဟောရင်းနဲ့မြို့ကြီးက3ရက်ရှိမျက်နှာမကောင်းတယ်ဟုတ်တယ်ဦးလေးကကျွန်တော်စိတ်ညစ်နေလို့အလုပ်ရရင်လုပ်မလားတဲ့လုပ်ရှင်တယ်လို့ဘာလုပ်မှဆိုဒီလိုကွာတဲ့ငါတို့တိရစ္ဆာန်မှာကျွန်တော်ချမ်းပါစီဆိုလူရင်းတောင်ရှိတယ်အဲ့လူရင်းရှိတော့ငါတို့တိရစ္ဆာန်ဝင်ငွေကောင်းတယ်တဲ့အခုလူရင်းကတည်သွားပြီအဲ့ဒါကျွန်တော်နဲ့ဘာဆိုင်လို့မဟုတ်ဘူးတဲ့အဲ့လူရင်းရေကုန်ငါစုပ်ထားလိုက်တယ်တဲ့ကျွန်တော်ကဘာလုပ်မှဆိုမင်းလူရင်းရေကုန်ကိုခြုံပြီးတော့လောင်ငိုင်းထဲမှာထိုင်နေရုံပဲတဲ့အဲ့ဒါဘယ်လိုလာစားရမလဲသူကလာစားတော့မပေးဘူးတဲ့ဘယ်လိုလုပ်သူကဟိုလာစားမပေးဘူးအောက်ဆိုင်ရှိတယ်တဲ့အောက်ဆိုင်ဆိုတော့ဘယ်လိုလုပ်အပေါ်မထောင်လို့တဲ့ခဲနေဆိုရတာအပေါ်လာတဲ့ငွေမဟုတ်အောက်ကမတိမတာလာတဲ့ငွေကွာတိပြီကွာအမကလေးတွေကကလေးတွေကចောင်းသားလေးလာလိုက်မယ်တဲ့လူဝင်းဂျွန်းတို့ပါပြီဆိုမင်းဂျွန်းလေးတစ်ပတ်လောက်ထိုးလိုက်ပေါက်ပေါက်စုတွေညီမဲလောက်တွေပြစ်လိုက်မယ်တဲ့အဲ့ဒါကိုနောက်မှဖောက်တယ်ပြန်ယူမဲ့လူကအစင်လေတဲ့မိုင်းလိုက်လားအေးအဲ့ဒါတနေ့4-5တောင်လောက်ရဆိုငါဝင်နှုတ်တာဗျအေးပေါ့တောက်ကြစနေတိအစင်ပြေတယ်တနေ့ကနေမှအလုပ်ပြုတ်ဟာဘာဖြစ်လို့အဲ့နေကလေးတွေကចောင်းသားတွေအများကြီးတော့ငါလောပါကြီးတာလေလူဝင်းဂျွန်းတို့ပါပြီဆိုပေါက်ပေါက်စုတွေညီမဲလောက်တွေပြစ်တာငါတပတ်တည်းမလို့အချိန်လုံးတောက်လျှောက်ထိုးတာဟိုဘက်ကကြားလောင်နေတဲ့အချိန်လုံးပြုတ်ကြတာတာကြောက်လိုက်တာလေတိလားဒါနဲ့ရှေ့လူကြီးသူမှပြောတာကြားဘူးလေကြားများအသေးသားမစားဘူးလေငါသေးချင်အောင်စားဟောလေတကြောက်တာမလုံရဲ့တကြောက်တာမလုံရဲ့တကြောက်တာမလုံရဲ့တာသမီးနဲ့နှခါမတင်အောင်ချက်ချင်းတတ်တယ်နော်ရောက်ခမအဖေခေါ်တာပဲမလေးငယ်လေးတဲ့နားပဲလေငဲမိုက်တာအဲ့မှာကျွန်တော်ငြိမ်းနေတဲ့အချိန်မှာကြားရတလန်းညလန်းတော့အမလေးတကြောက်တာမလုံရဲ့ကြားရတလန်းညလန်းတော့တာကြောက်တာမလို့ရใจရတလူလူလူတာကြောက်တာမလို့ใจရတလညင်းလာငင်းနေအချိန်မှာတာငင်းနေပြီလားအဲ့မှာใจရတာချီဝါလေးကိုနန်းနာနန်းကျင်တော့ငင်းချီဝါလေးကိုနမ်းပြီးခြေသလုံးလေးကိုနန်းနာကျင်တော့ငင်းခြေသလုံးလေးကိုနမ်းပြီးပေါင်လေးကိုနန်းနာကျင်တော့ငင်းနေပြီးတော့ကျင်တော့ငင်းနေကျင်တော့ငင်းနေအဲ့ပေါင်လေးကိုနမ်းပြီးကြားဘိုက်ကလေးကိုနန်းနာဟဲ့နိုင်အစင်လိုက်နေလေဟဲ့ကြားပါပါတယ်နန်းညနေနေနန်းနာမနန်းညနေနေကြော်သွားကြားမီးပွက်မြန်မိဘိုက်ကလေးကိုနမ်းလို့ရင်ဘက်ကိုနမ်းတော့ရင်ဘက်ကိုနမ်းပြီးငါခေါင်းထဲတော့ကြားပတမျိုးအကျဲခါလိုက်တေးပြီဟောကိုက်လိုက်ပြီလားမသိဘူးသူကြောက်မစင်မကြားရစကားပြောတယ်ဟာကြားစကားပြောလို့ဟုတ်တယ်မောင်ရင်တိကြောက်နေတယ်လားမကြောက်နဲ့ငါတဲ့9000စားပဲတော်သေးတယ်သူ့လိုကိုလိုအရေးဆုံးနေဖြစ်နေလို့
တော့ကောမင်းငါ့ကိုချိန်ထားတဲ့ကိစ္စဘာကိစ္စလဲ အဲ့ဒီကိစ္စကိုကွာမင်းကလည်းကောင်မလေးငါပါရဲလို့ငါမကျင်တဲ့လို့ပါဆိုနေ ဩမင်းကောင်မလေးရေးသားစကားမပြော ဒီ နဲ့ ကတည်းကမပြောတဲ့လို့ငါလည်းကွာမင်းစားရပြီးတော့ဖတ်တတ်ဘူးကွာ ဩမင်းရေးသားမရလားအဲ့ဒါကြောင့်ဟိုမင်းရက်ွက်ထဲမှာငါရေးသားတာငါဖူးစားရှင်း ဟာလား အာမင်းပြောမနေမင်းလူကြီးအောင်တော်လို့မရကြက်တဲ့ဘက်နဲ့အောင်တော်ပြည့်တာ ဟိုမျိုးဆက်ကောင်းလိုက်တာ အဲ့ဒါလိုဆက်ပြစ်တာ ကြီးစားစကားလေးပြောနေသင်ပေးစမ်း လွယ်လေးနော်မင်းဟိုမောင်မျိုးမင်းရင်သွေးပြည့်အေးတည့်နော် မဆိုင်ဘူးအဲ့ဒါဒိုင်တာဆောက်ဖေလို့မှသား မောင်မျိုးမင်းရင်သွေးပြည့်ရဲ့တပည့် ဟောလား မောင်မျိုးမင်းရင်သွေးပြည့် ဟာရေရင်းပြက်တော့ပါပြီလောက်က စာရီပါရေးတာလားစာရီရေးတာလားဟာအရမ်းမိုက်တယ်ကြပြလေးစာရီရှိပြီးသားစာသားလေးတွေရှိအေးကြပြလေးတွေကန်ရလေးတွေပြောမှဒီစော်လေးတွေချက်မိုက်ဘာဖြစ်တာဒီဘုဒ္ဓမြေမျိုးနေလားဘာဖြစ်နေကလာမငြိမ် ဝမ်းတာလို့ ဖုံးပြောက်သွားတာဟုတ်လား ကြံတွေ့ပြီးဆောက်ဖေလို့မှသားဒီကမရှိတာ လွယ်လေးခွေးလေးရတိပိုက်စကဲ ဟဲ့ဒီလေက ခွေးလေးရတိမရဘူး ရတယ် ပိုက်စကဲမစီးဘူးလေရာစီးတော့ရီးစားဘယ်လိုလဲလူပြိုနဲ့ပြိုနဲ့ချစ်တိုက်ဖလစ်လိုက်ညောင်ဒီတော့ကျတော့စမ်းပါမလားစမ်းပါလေတော့သူချော့သွင်းရမှာ ဒီဘတော့ချူဖဲပြီနေမေဘာတွေပြောနေ မဟုတ်လေအင်းညောင်ဒါမင်း ဟိုဒီကောင်မင်းနော် ဒီတောက်လျှောက်လုံးမှာဒီကောင်မင်း โอ้ยโยတောက်လျှောက်ကြည့်လည်းမကြောက်နဲ့ညက်ထွေးနေလည်းကြောက်ဘူး အခုတန်တော်မထွက်တော့ မှတ်ထားလို့ဟုတ်ကဲ့ဆရာနော်အဲ့ဒါဆိုပါတော့ခွေးရတိ နောက်တော့လို့မတမျိုးနဲ့ဆင်မပြေဘယ်နဲ့လို့ တော့ဈေးစစ်တယ်ကောင်ဖြစ်ပါအဲ့ဒါဆိုပင်လေဓမြဟုတ်တယ်မရှိပြိုင်းတာအမေကစာကြော်ရမှာစာကြော်ကမကြိုက်တော့ စာကျော်စောကြ စောကြစစ်တော့မင်းမရှိပြိုင်းတော့ဘာလဲမရှိတော့မလုံးလားလို့တယ်ကျိုင်းတော့မဖြူလားဖြူတယ်လိုပြူလူပြဘသူလဲအိဖေကိုမြေအပြိုနဲ့ပြိုနဲ့ချစ်အပြိုနဲ့ပြိုနဲ့ကြိုက်ချစ်ကြိုက်ပြိပလိုက်ညောင်ဒီကောင်တော့ရှောက်ပဲနော် ဒီကောင်မေး ဟာအားရဆိုင်ညောင်း ဒီကောင်မေးဖေးဘပြီးသွားဒီကောင်မေးမယ်ပေးကြမ်းကြမ်း အေးနောက်တစ်မျိုးလို့ဆိုဒီတမျိုးပဲတော့ဒီတမျိုးပဲတကယ်ဟယ်လိုပေးလိုက်တယ်ဗျဘာလဲပေးလိုက် ညင်ငုံမနေဘူးဟဲ့ ကနာမကြီးတော့စောက်ပြီး မလေးသတိပင်လေးနဲ့ဗာလေးနဲ့မထောက်ဘူးစောက်ဖေးလုံးမကွာ ပေးလိုက်ရမကျဲဘူးလား ဒီတိုင်းတော်နဲ့အလုံးလုံးမရတယ်လို့ပဲဒီမှာကိုရမ်း ကိုအောင်တိုင်းပဲမူးနေ အိမ်မထွင်ပါနဲ့လို့ရိုးရတိုင်းတွေကောင်းပါတယ်ကိုအောင် ပေးလိုက်တယ်ဗျ ပေးလိုက်တယ်ညဆိုတော့ ပေးလိုက်ရမကျဲဘူးလား ကျဲတယ် ဗျမတိုက်ဘူးလား တိုက်တယ် ကျဲတိုက်ကြိုက်တယ်ဘသူ့ကိုလဲကြတော့ဒီကိစ္စမဟုတ်တော့ မလုပ်တော့ တော့ဒီလက်ညှို့ကရေးကြည့် အော်လား လက်ညှို့သွေးတာ အော်ကြီး ဟာလက်ညှို့သွေးတာသွေးပြီးကျဲတိုက်ကြိုက်တယ်ဘသူ့ကိုလဲဆိုတစ်ချက်တည်းစောက်ဖို့ဖြစ်တဲ့ပြဿနာငါရှင်းမယ်နေကုန်ဒါပဲ လက်ညို့ သွေးတာ ဘောဟို မလုတ်တဲ့လက်ညှို့ကစားရတယ်မှတ်လား ဟုတ်ကဲ့ဆရာကိုဒါချိုးသားမဆရာဟုတ်ကဲ့ပါလာတော့ဖပြောဆုံးမကောင်းလေးလားဆရာပြောတယ်ငေါကြည့်နော် ဟေး ဘုံ အဲ့ဒါအရင်စားပြောတာဒီခုနှစ်နှစ်ကြာသွားမှာပါ ကျွန်တော်လက်ညှို့ဖွက်ထားလိုက် အမေလက်ညှို့ကရောနေလက်ချောင်းပြစ်နေပါဗော လက်သေးပါပါတယ်ဟေး ခွေးလေးရတိပိုက်စကဲ ဟောဆောမပြောဟေးခွေးလေးရသည်ဘိုက်စကဲစီးရင်မရဘူးလား အေးပိုက်စကဲစီးတော့ရရင်ဖိနိုင်ကုန်ကြီးဖြုတ်ပြီးတော့လစ်ဖိလိုက်ထိုးတယ်လိုက် မုတ်တိတ်ဆိုရင်လို့လဲနေဘာလဲပြအဲ့ဒါအစင်ပြင်းလို့ဆိုင်မကောင်းနောက်တစ်ခု လုံးပြနေတာတွေ့လားတွေ့ဦးမယ်ဒါနဲ့တော့ ဟေး ဘာဒီလက်ပြ ဘာတွေပြ မရှိပြိုင်တောင်ဒီကွာ ဟောဟေးမရှိပြိုင်းတော့ အဲ့မဖြစ်လေ ဟေးမရှိတော့မလို့ဘူးလား ရှေ့လိုတာဗော ပြိုင်းတော့မတီးဘူးလားဟေးလော်တီးဟာသွားပြီမေ လူညွတ်တောက်တဲ့ကိစ္စကိုလာပြောနေရသလား အလကားပြောတာရှေးကြီးပဲ ဟာဒီကြားရတော့ အဲ့တော့ကြီးစိုးသေးသွားမှာပါ โอเคနဲ့ခင်ဗျာဘာပြောနေလဲပြီ ဟေး ဖေးရွှေပြည်နာဝခိုင်းတာရွှေပြည်နာရပါတာပြည်လေးနေရတယ်တော့ ဟေး ဟာလေဟာပါတော့ ညကွာဟမ်ည အော်ဟေးပေးလာတော်မြ သမီးချက်ရောက်တာ ဟေးသမင်းချက်ပြီးပြီလားဟေးပေးလာတော်မြ ဘာဖြစ်လဲလား
ဓမြကြီးကမကျဲဘူးလား ဓမြကြီး ကျဲလာနေဖေကောင်းနေဖေတိုက်သွားပါကွာဟေးပင်လေဓမြ ဘာဖြစ်လဲ ပင်လေကြီးကမကျဲဘူးလား ကျဲတယ်လေ ဓမြကမတိုက်ဘူးလား တိုက်တယ်လေ ကျဲတိုက် ဘာဖြစ်လဲလား ညနေမရဲ့လက်ပတဲ့ရပါ ဘာဖြစ်လဲလို့ဖြစ်လိုက်ဘာဖြစ်နေရလဲလား ပင်လေဓမြလို့ အဲ့ဒါဘာဖြစ်လဲဟုတ်ပါလိမ့်မယ် ကျဲတိုက် အဲ့လေဘာဖြစ်လဲကျဲတိုက်တော့ ကြိုက်တယ် ဘသူကိုလဲ မနေမိမကြီးအနွေးကြနိုင်အမေကျဲတိုက်ကြိုက်တယ် ဘသူကိုလဲ မင်းကိုဟာ ဘယ်ရလိမ့်မယ်ဟာမျိုး โอเคမင်းနေမကောင်းမင်းချီတဲ့ငန်းနဲ့ ရှုပ်တယ်နော် ကိုခန်းလိုက်ကိုခင်းလိုက်နမိတ်ကိုခန်းလိုက်မခန်းနဲ့ နောက်ပြန်တော့ဒီချိန်မှတော့မျက်တောင်မွေးတော့စသွား ကဲမင်း နေသမမင်းတော့ခုမှလည်းစမ်းပြောဟဲ့အေးရ ဘာတော့ နေငါချွတ်တယ် ဘလို့ မနေဘူးဖြစ်သွားမှာပါဟဲ့နေငါချစ်တယ် ချစ်ပါဦးတော့ငါတခါပြောလိုက်မချစ်ပါဘူးဟာဘလာအဲ့ဒါနောက်တစ်ခါပြောရင်ဒီနေ့နားမယ် အောင်ပြီပါရိုက်တော့အောင်ပြီတဲ့စောက်ပြီလို့မှလားအမလေးရက်ဆက်လိုက်ငါပါအောင်ရိုက်တော့ဟင်းချင်မဝဲမှာတို့တို့မှာပန်းချပြီးလက်ဖြတ်ခါမှာအီကြကွေးပြောဖတ်ပါမငါယောက်ျားတယ်မင်းမလို့မင်းမဆဲတာဘူးတိလားဟုတ်တယ်ခဲပဲလွဲတာတဲ့ဒီဘက်ကိုတန်းနေတော့မရိုင်းနေငါ့လို့တော့ငါမချင်ဘူးအဲညရတယ်နေအဲ့လိုငါ့မာနာကြီးတာနင်းနေငါနဲ့ညတော့မှခလေးတွေအများကြီးမွေးဖောက်တယ်ပေးစားပြမယ်လားယေပါတယ်လားညာကြီးတွေကုန်သွားလို့ယူပါပြီလားစမဘူပါနဲ့ခရအိုးလေးကိုသွားသူစောင်းရိုက်ထိတယ်နော်လက်တဲ့ထိုင်ထိုင်ဟဲ့ဘာဖြစ်နေမြို့ထိုင်ခိုင်းတာထိုင်နိုင်နဲ့ပြစ်နေတယ်အောင်မလို့ထိုင် ထိုင်ကြပါလားတရားတင်ဆိုလို့ပဲထိုင်တယ်ဘာလို့ပြစ်လဲ အပေါက်တွေပိတ်တာထိုင်မဘူးရကျွန်တော်ယူရရပါသဝနိကကပွန်ကာတက်ကိုကတိကချလုံးခရေကထိုင်ကိုသွားလေမြောက်လို့ညိုင်းနေနေမသားလို့မစောနဲ့မဆောက်ထီးဖြစ်နေတယ်ငါကဘလို့ နေမြောက်လို့မစတယ်လေအဖေကလေးကဘာလို့ပြတ်ပါ ဟဲ့ထိုင်မှာဆိုငုတ်တုတ်ကြီးဟမ်မင်းတို့တွေကဘာကလောင်နေတော့မကလောင်နေပါဟာနောက်တယ်လားထိုင်သွားဟမ်မင်းတို့ဒီကိုဖာလာလို့တာတော့ဖာလာလို့တာလေ ဘယ်နာမှရှိတာလဲ ဒီညမရောက်တဲ့ချက်ချင်းပြီးသိသွားရဲ့လားဆိုင်ကလည်းမခေါ်သွားတာအစ်တဲ့ဟိုလေတော့နိုးင်းနာဘယ်လုံးမှချိန်ကန်းမှာဦးပြောတော့အစ်တဲ့ငါးနိုင်ညောင်းနေပြီမတော်လေကွာဟဲ့ညာမင်းတို့တွေကဘာကောင်းနေလဲဟမ်ကျွန်တော်တို့ငပိကောင်းနေပါအေးဘာမသိလေဘာကမအေးငါတို့လမ်းတွေကကောင်မာလေးတွေကိုဖျားရောက်ပြီးသွေးစေးတိုက်သွားတယ်ဆိုနောက်လေးနဲ့ဖျားရောက်သွေးဆောင်တာစိတ်ပါမလုံးနဲ့ဟဲ့ညာသေသွားမယ်ရှင်သွားမယ်မသိမရှင်ဖြစ်သွားမယ်ဟဲ့အလဲပိုင်းသေသွားမယ်အလဲပိုင်းမသိချင်ဘူးဟမ်လေပဲဘာကောင်းလဲလေပဲသေချင်ကြဟမ်ဘာပေါ့ဟမ်မင်းကဘာကောင်းဟမ်ငါတို့ထဲမှာမင်းလမ်းထဲမှာရှုပ်တော့မင်းဘာကောင်းလဲလို့လည်းရွေထားတာအသေးရလို့ဟမ်တအားလည်းမဖြစ်နေဘူးကလှုပ်လို့ဟမ်မင်းမလှုပ်လို့အော်လာလှုပ်ရင်မသိလိုက်ဘူးဟမ်တေသွားမယ်ရှင်သွားမယ်မသိမချင်းဖက်ပါငါဘာကောင်းလဲဆိုသိလားမသိဘူးဗျငါဘာကောင်းလဲဆိုသိလားငါကဘာမှမသိဘူးကိုရပူလီယိုတကယ်ဖြစ်သွားမှာအိမ်မဲ့ကောဩငါလူမဲ့အောင်မနဲ့ငါတို့ရက်ပတဲ့အယူဟာအယူဆိုလဲအယူလို့ကြိုးပြော ဟေးစိတ်ရလို့အရက်ကိုတောက်တယ်ခီးကောင်းတယ်ခီးတယ်ဖေးရှိတော့ဒီချောရက်မရတော့ခိုင်းရီချမယ် အဆင်ပြေတာလုပ်ပြအဆင်ပြေတာလုပ် ကျောင်းတကာပါတဲ့ကောင်းပါတရားတွေ ကျောင်းတကာကောင်းပါတယ်
တယောက်ကိုတစ်ခုစီပဲရှိတယ် ကျွန်တော်တော့အပွားလေးနဲ့ ရောက်ခမကြီးရဲ့မုတ်စီကျော်ဆိုင် ဟင်း နှကမ်းမာစီရီဘေးဂိမ်းဂိမ်းဂိမ်း ဂုံလဲမဟုတ် ဂိမ်းဆိုတာခွေးကိုခေါ်တယ်ငွေဆိုတာဘောလီမဝတ်တယ် ဒီကဘောလီဝုဒ် နှကုံးကိုနှုတ်ညင်မရတဲ့ဂျုံဆိုတာပလာတာကိုခေါ်တယ်ပလာတာဆိုတာစမူစာမဟုတ်တယ်ရှင်တွေကိုအရက်နဲ့မြည်မယ်ရောက်ခမကြီးကဖင်ပေါ်နေတယ်သူ့သမီးနဲ့အိုးစကေးရောက်ခမကြီးကအိပ်ပျော်နေတယ်သူ့သမီးကဖင်ပေါ်နေတယ်ဟဲအဲ့ပြီးတော့ပါလေ တောက်ွယ်စားလဲလေမလဲလေ ဘာအော်လုံးပဲ မဟုတ်မနေကျွန်တော်အခုမသိကျွန်တော်ဘာမှမလုပ်ဘူးကျွန်တော်အေး ငါမနေ ဟုတ်ကဲ့ ဟဲ့ဒီဘကောကဖလာကြီးတော့ငါပဲ ဟုတ်ပါဟဲ့လက်မောင်းကြီးတစ်လုံးနေတဲ့စမုတ်တိုင်းတွေမဟုတ်ကြ အမနာ အားကိုလောက်ကြာကြီးကြအခုသွားကြတော့နေမှာဘာတွေပေးနေလဲခု အုံးမဲဟဲ့နောက်ဘယ်နာ မနာဘူးကိုမနာ ဟဲ့ဓမ္မမစောကားတယ် စောကောက်ကိုဟုတ်ကဲ့ အရက်တော့ကျဲတော့ရမယ်မဲ့ဒါဖះဟောကြီးနဲ့တော့ ရက်တော့တာဘုရားဟောအညီရှိတယ် ဟုတ်တယ် အတိရအောင် သူရံပေရယမြစ္ဆပမာရဌာနာ ဟုတ်ကဲ့မသိလို့ မသိမှတ်တာ ဟုတ်ကဲ့ သူရအရက်ကို ဟုတ်ကဲ့ မေရယအမေးရှင်မမတောင်းနဲ့ပါရိုက်ခံမယ် တောင်းရလား မြစ္ဆမတော်မတောင်းနဲ့မူပြီးလက်ကြသိတတ်တယ် တောင်းရလားကြောက်တယ် ပမာရဌာနပမာမခန့်တဲ့ဌာနရှိသွားတော့ရင်24နာရီအဖမ်းခံရလိမ့်မယ် ဟုတ်တယ် အဲ့နော်ယစ္စပမာရဌာနဝေရာမဏိသိက္ခာပရံဝေငါသိက္ခာရှိတော့ ဟောမြတ်တော့ ဖေလာကြီးမောင်းတဲ့ကောင်နေနဲ့တော့ အားဆိုင်လို့ သူတို့တစ်ခါလည်းမရှိတော့ဘူးလေ ဒီရတော့သိခါတော့ဟုတ်တယ်ကွီ ရမမလို့ကားလေ စောကောက်ကွီ အရက်ကမနန်ဘူးလား နဲ နန်းတော့မပိတ်လား ပိတ်တယ် နန်းပိတ်နိဗ္ဗာန်တမ်း ဝဲပြီးတော့တန်းချပြီကွာငါတော့ဟောင်းကြကွာဖြစ်ချင်ရဖြစ်တော့ပလိုက်ဟာ ရမမလို့ကားလေရမကန်တဘာပဲကျူးတော့လေကျန်တဲ့၄ပါးလုံးလုံပြီးသား ဟာဘာလို့ ဟာမရဘူးလားပါဏာတိပါတာ ဟုတ်ကဲ့ဘာပဲလဲ သူများသက်တာ တက်တန်လေ သူများသတ်ဖို့နေတာမူးတယ်လို့နောက်ကချားသွားတာခုဖူးလာတယ် ဟာအေးအဲ့ကမကျူးလို့နိုင်ဘူးဟုတ်တယ်ဒါလည်းမှန်တယ်ပြသမားအဲ့ကမကျူးလို့နိုင်မလား အားရနာနာတဲ့သူများပစ္စည်းခိုးဖို့နေတာအရဲတိုင်းမှာတောင်းတော့ဘယ်ကောင်ဖနှက်ခိုးရလဲမသိ ဟဲ့ဒါလည်းမူးနေအဲ့ကလည်းမကျူးလို့နိုင် ဟုတ်တယ်နော် ဟုတ်တယ် နောက်ရရှိပြတယ်မုသာဝါဒ အဲ လိမ်မနေတာထရေမူးရင်ကျွဲကိုပေါ်တယ် စကဖုံတော်ရှိ မ ပြီ ပြောဘူးဆိုတဲ့စကားတော့ပြောလိုက်လို့ခုမိမနေချလို့အိမ်ဘောကဆင်းလာ ကဲကြည်စမ်းတန်ဖို့ရှိတယ်တန်ဖို့ရှိတယ် နောက်ဆုံးကြံသေးတယ် ဟုတ်ကဲ့ ဗာလဲအဲ သူများတက်တယ် သူများတာမရစော်ကားတာ ဟုတ် ကာမေသူမရ ကာမေသူမိစ္ဆာ သူများမရစော်ကားမနေတာကိုမရတော့သူများနောက်ပါသွားပြီလင်ငယ်နဲ့ပြေးပြီ ငါမြဲမူးနေတာဟုတ်အဲ့တော့ကျွန်တော်တို့အရက်ကိုဒီနေ့ကစပြီးတောက်ဖို့ဆုံးဖြတ်လိုက်ပါပြီခင်ဗျာဟောဘိုးကောင်ကတရား လုံးမမေး ကလုံးမပြီးပြီမယ်အကိုကြီးနားလေးဆောက် မေးအောင်အဲ့လိုလည်းနဲ့ဖတ်မလို့လုံးမလုံး ဖြတ်ပြေးလိုက်ပါတလုံးပေးပါရှိတဲ့သုံးလုံးနဲ့တလုံးဖြုတ်ပေးလိုက်အမလီ အဲ့မျက်လုံးဘာပြောနေရလဲ ကဲကိုကြီးနော်မပတ်စံတစ်ဆောင်ယူသွားတင်ချိုင်ကုန်းဝယ်စားသွား ဟာတရားဝစားနေရလား တင် လို့ ချိုင်ကုန်းမင်းသားဆိုင်မှာသွားတောင်းလို့နော် ဟုတ်ဒါလည်းမလို့ဖလိုက်နေတယ်ခေါ်လိုက် ဟုတ်ကဲ့ဟုတ်ကဲ့ အကောင်ကြီးတယ် ဟုတ်ကျေးဇူး ပေါ့တယ်နော် ဟုတ်ပေါ့တယ် ဖလိုက် ဟာသူ့လည်းမနေထိန်နေရတယ်ဒုက္ခကဲငါကောင်မလေးကိစ္စတော့ဘယ်ရောက်တော့ငါမကြည့်နိုင်ဘူးကွာငါ့ကိုပါးရသွားတဲ့ကိစ္စအဲ့ကိစ္စငါပြောမလို့ဘယ်လိုလုပ်ဟာအဲ့ဒါဆေးတရားကြီးဥဒနေဆိုတာရှိတယ်ဟာဘာလုပ်လို့လဲ ခင်ဗျားတို့နေရာဆိုကျွန်တော်နိုင်မချင်းနဲ့ ဘာလုပ်လို့လဲ ပြည်တာမတော်ပြည်ပြည်လို့ ဘာလုပ်လို့လဲ မလားနားရရောနား ငါဘာပြောက်လို့လဲ ခင်ဗျားအောင်မယုံစပင်းရှိန်ဟုတ်ပါနဲ့မလားအားလို့ဗျာပါတယ် ဟဲ့ငါတို့ပဲသူ့ဥဆောင်ငုံပြီးဖွက်ထားမလို့ပေါ့နဲ့ဒီပစတ်တဲ့မှာမြုံဒီပစတ်တဲ့အောင်ဘုံကအမေတော့ဘယ်လိုပြလိုက်ရင်းနေလဲမရှိနဲ့မြောက်ပေးတယ်လို့ဖြစ်နေတယ်နော်ဒီပစတ်ချီတော့စဉ်းစားကြည့်ပါလားဗျာဟုတ်ပါဘူးကနေတော့ဝါစိတ်ညရစားတယ်မှာကွာအဲ့ဒါဟိုပါလေ
ခံပေးရဆရာကြီးဦးတက်လင်းဆိုတာရှိတယ်ဟဲ့ခံတော့မဆရာကြီးကြာချောက်ကြည့်ပေါ့ဟုတ်ဘူးလေခံပေးရဆရာကြီးဦးတက်လင်းဆိုတာရှိတယ်အဲ့ရှိမှာခံပေးရစေပေါ်လိုက်တာနဲ့မင်းတို့အဲ့ကောင်မလေးကချစ်ကိုချစ်ရမယ်ချစ်ကိုချစ်ရမယ်ကျုပ်ဆေးရဘလောက်စွမ်းနေမစွမ်းနေကြည်စမ်းလာပြီးကြိတ်ပြီးဝယ်တဲ့ကြတာရောက်မှလည်းမရှိဒီနေ့ဟာကြီးလဲတာတယ်အဲ့လာမဲ့ပုံစံဖြစ်နေဟမ်အဲ့ဒါဒီလာမဟာကျုပ်ဆေးရဆန်းတဲ့လူမရှိသေးလို့ပါစမ်းတက်လိုက်လို့ရှိရင်အဲ့ဒီဆေးရလေနိုင်ငံကျော်တယ်မဟုတ်ဘူးဟိုးနိုင်ငံခြားပါလာဝယ်မဲ့သဘောရှိတယ်ဒီနေ့တကယ်ကြီးလဲတာတယ်ခွေးလဲဖြစ်ဆရာမကြီးရှင်ယောက်ျားကြီးကွာအော်ဆရာကြီးဟေးကျွန်တော်ဆရာကြီးဦးတက်လင်းနဲ့တွေ့ချင်လို့ဟောဆရာကြီးဦးတက်လင်းဆိုတာငါပဲဟောဒီမရေပြောတော့သူ့ပဲတဲ့ဟဲ့ကငါပြုတ်အော်ကျုပ်ဆိုတော့ရွှေထည့်တာလေမဟုတ်ဘူးရှင်သေးဦးကြီးထည့်တာဟာလာမျိုးဆရာကြီးဦးတက်လင်းငါတွေ့ရတာဝင်တာလေဆရာကြီးဟာသွားခေါ်ပေးစမ်းခဏစပ်ဟဲ့ကဟာဆရာကြီးလည်းငါအော်ဆရာကြီးလား sorry ဆရာကြီးအခုဘယ်သွားလဲငါပဲဆရာကြီးဦးတက်လင်းသိကြတယ်နော်ဘယ်အချိန်လောက်ပြန်ရောက်မနဲ့လေငါဆရာကြီးဟေးကျွန်တော်တွေ့ရတာဝင်တာလေဆရာကြီးဟာကျွန်တော်အဲ့ဒီထဲကိုလာတာတကားပိတ်ထားလို့ဖွင့်ပေးစမ်းအေးတော့ဖွင့်ပေးအောင်ဘာကိစ္စဝင်လာလဲကျွန်တော်ဆရာကြီးနဲ့တွေ့ကြတယ်ထိုင်ဟုတ်ကဲ့ဟဲ့ကလုံးလိုက်မင်းနောက်ဆရာကြီးကိုနောက်လာပြောင်းလာမလုပ်နဲ့ဆရာကြီးဆရာကြီးကဂန်ဒူးမဆရာကြီးဆိုမမီစိန်လေးဂန်ဘီယာဆရာကြီးဆိုဂန်ဘီယာဆရာကြီးကျွန်တော်ဖြစ်လာတဲ့အကြောင်းလေးဆရာကြီးပြောပြကျွန်တော်လေးဆရာကြီးကိုလာတဲ့ကိစ္စဘာမှမပြောနဲ့ကောင်းမလေးတရားကိုကြီးစားစကားပြောခဲ့တယ်မို့လားဟဲအော်ပါရိုးပြောလိုက်ရပါတယ်အော်ပါပြီးတော့ဆရာကြီးအဲ့ဒီကောင်မလေးကျွန်တော်ရီစားစကားလေးပြောကျွန်တော်အဲ့ဒီကောင်မလေးကလေဟေးပတ်တက်ကတိပါရိုက်ခံရတယ်မို့လားအော်ပါရိုးပြသမားဆရာကြီးအဲ့ဒါဘယ်လိုသိနေဆရာကြီးငါဟိုနာချောင်းကြည့်နေအချားမြင်ရတယ်လေမို့အချားမြင်ရနေတာဟုတ်လားဆရာမင်းခန္ဓာကိုယ်မှာဘာဖြစ်နေဆိုတာအကုန်လုံးငါသိပြီးသားဟုတ်ကဲ့ဆရာကြီးငါအတွင်းကြောတွေကမင်းရှီရောက်ဆရာကြီးကျွန်တော်ဆေးပေးပါဆရာကြီးဟဲ့လားစက်ပြန်နေသေးချာစိနေတယ်ငါပါဆေးပေးရမယ်ပြရဆေးလေးဆရာကြီးအဲ့လိုရှင်းချင်းပြောပြဆေးပေးပါဆိုတော့မသိအမဆရာပေါ်စားတဲ့ဆေးရှိဟုတ်ကဲ့ဆရာဟောတာတွေ့ကျွန်တော်ပြတ်တော့ရေဘူးလေးပဲဆရာဟုတ်လားကောက်ဟဲ့ကအဲ့ဒါဆရာကြီးပေါ်စားတဲ့အဲ့ဒါခံပြီးရေမွေးလို့ခေါ်တယ်အဲ့ဒါတော့မှဘယ်လိုတော့မင်းကြိုက်နေကောင်မလေးရှိတယ်မဟုတ်ကဲ့အဲ့ကြိုက်နေကောင်မလေးကိုဒီဟာကြီးနဲ့ဖက်ချမ်းလိုက်မင်းတော့ကောက်တောင်လိုက်လာမှသိကြတယ်ကျွန်တော်ချစ်ကိုချစ်ရမယ်ချစ်ကိုချစ်ရမယ်ချင်းတယောက်တော့ဆရာရှိညှောနာဘလို့ဖြစ်နေပြီလဲမသိဘူးညာလည်းမလာသေးဆေးသွားယူမယ်ဆိုပြီးတော့မလားဦးလေးအဆင်ပြေသွားပြီဘာဖြစ်လဲဟာဆရာရဲ့ရေးလေသဘောကောင်းတယ်ဟုတ်လားပတ်စံတော့ပေးစံလို့ဒီတိုင်းပေးလိုက်တာဟုတ်လားဟာဒီဆေးလေးအရန်ကောင်းနေတဲ့ကိုကြိုက်နေတဲ့ကောင်မလေးနှကောင်ဟိုဒီလိုလေးကျန်လိုက်တာနဲ့အဲ့ကောင်မလေးကိုချစ်အောင်ပဲငါတို့ကောင်မလေးတွေ့တာနဲ့မောင်မနောက်နဲ့ခွာရောတကယ်ချင်းစစ်တော်ဟဲ့ဟာโอเคအိုင်စိမမလေးတကယ်ချင်းမနောက်နဲ့လုံးလေဟာမဟုတ်ဘူးလေအေးစစ်တော်ဟဲ့ဟာမလုံးနဲ့ရသားရဲ့ရသားရဲ့ငါတို့နဲ့တော့ပဲဟဲ့ငါနေလက်ဆောင်ပေးစရာရှိလို့ယူပါဦးဟာယူပါယူပါဘူးတော့ရှင်မွေးလက်ဆောင်ပေးချင်တာမကြိုက်ဘူးဟာတကယ်ကောင်းငါတင်ငယ်ချင်းလေနိုင်ငံခြားပြန်လာတာစင်ကြတော့အိမ်ကပူပြီးပြန်လာတော့လေစင်ကူပါညမှာစင်ကြဲတော့ပူလိုက်
ไอ้สิงห์ว่าจะนอนชิมุริตะก่อนนั่นนี่ กูกูกูลูก แกนับแกนับแกนับก็จีชงกันอยู่ว่าบริมาพาวแกนับอ๋อยีเลยชิดเดียวก็เตะเลยยันจ้าไอ้ยันจ้าอาบันเล่นเนี่ยเงินน้ำเด็ดยาบ้านเลยนะฮะพอดกินหลอดกูป่ะฮะอาบันเล่นเนี่ยยันหลังกันเฮ้ยยันจ้ายันจ้าเฮ้ยยันจ้าဘာကွက်တယ်လဲမသိဘူးနော် ဖြစ်ပါဖြစ်လားပြောလား ဒီလိုမတိုင်းဆိုင်ကျွန်တော်တို့ကလူတွေလိုက်လာလို့ ငါရှိတယ်တယောက်လုံးရှိတယ်ပြတ်ပါသွားလို့ ဘာမှမလုပ်ဘူးကျွန်တော်အသားလေးဒီရင်မွေးဖို့လို့ဒီလိုမျိုးလေးရှင်းလိုက်တာအဲကျွန်တော်တို့ကလည်းလူတွေလိုက်လာလို့ ဟာမင်းဘာမှမလုပ်ပဲဖြစ်တဲ့အကြောင်းကိုကို 6ပူလီကိုဒီတခါပဲမြင်မှုသေး မလေး6တာဒါ original time မနောက်နဲ့ဆရာကြီးမနောက်နဲ့ဗျ ကိုကို မဟုတ်တယ်ဘူးလေ အဲ့ဒါကိုကိုချစ်တယ် မနောက်နဲ့ဟဲ့ယောက်ျားရဲ့အေးယောက်ျားရဲ့အမေပိုလီယိုကောင်မအမေဖိုကီခိုကန်တဲ့ဘော်ဒီဟမ်ကမမလေးဒီကိုပါလေဒီတော့ဒီအမလေးအားအဲဝါကြီးပါလေခါတယ်လည်းထိုးပြီးကိုပါပြီအဲယောက်ျားရဲ့မလိုက်ပါခါတယ်ဘူးနေတာလေလူတွေကတော့ဖျက်ရမယ်နော်ရောဘယ်လိုက်ပါကောင်မလဲညီလေးတော့လိုက်အော်ဘယ်လိုက်မူးပြရမှာဘာမလဲလိုက်အားကိုပါလေနောက်မှလူတွေလိုက်လာလို့ဟဲ့ကျွန်တော်ကူညီမောင်တလုံးမို့ပြပါမယ်ဘာမှမပြောကျွန်တော်ဒါလေးကိုဒီလိုလေးလုပ်နေတယ်ဗျာအဲ့ဒါနောက်မှနေလိုက်လာမောင်ညပြိုတော့ခွေးသားစားတယ်ဆိုမောင်ခွေးသားစားခွေးစကားမပြောပါနဲ့မောင်တပြေးပြေးနဲ့ခွေးရုပ်ပေါက်နေပြီမောင်အတူတူဟောင်းညရအောင်လို့မနောက်ပါနဲ့အခွေးတော့ဆက်ကြရပြီကွာရကြအမေကပါမေကောက်ပါမလေးကလုံးစနေကောက်ပါအမလေးဒီကိုပါငါ့ကြောက်ရပေးလိုက်တဲ့စီစွန်းသွားပြီနဲ့တူတယ်ဒီကောင်ပေါ်မလာတော့ဖဲစီကတေးချပိုးဆက်တာမကြိုက်ဖဲနေပါမလားဒီကောင်တေးချတေးချအောင်မြင်သွားပြီဒီစီကတော့လေနိုင်ငံကျော်မှာရောင်းအောင်မှာလာစီဒီတမကဒေါ်လာတွေနဲ့ရောင်းအောင်ငါကြမ်းဖန်ပြီးတော့ဒီတိုင်းဖြည့်စင်းမြန်လို့ပါဖြည့်စင်းဟာဖြည့်စင်းဘာလို့ပြဿနာတက်ကုန်မင်းဆရာရဲ့ဟာပြဿနာတက်လို့ဘာတက်မှာလဲဆရာကြီးစီကတအားပြဿနာရှာလာပဲနောက်မှလူတွေအများကြီးလိုက်လာဟာတို့လည်းမလုပ်ဘူးလားလုပ်တယ်လွယ်လေးပဲလေဘယ်လိုလုပ်လဲဒီလိုလေးဒါပဲလေဆရာကြီးရတယ်အိုးအေးပြီးရောပေါ့ဒီကမင်းဆရာကြီးနော်မင်းညင်းမင်းပေါ်ထတာဘာမှဖြစ်ပါဘူးကိုကိုရေကျမလည်းမရတော့ဘူးဆက်ကြအတကြီးမဖောက်ပြန်နေတယ်ဟလား
အတကြီးပါခေါင်းကျဲတဲ့ဟာပါကြီးဟမ်ဒီကိုပါကြီးရောင်လေးလိုက်ပါတဲ့စာပေတွေမခံလူဖြစ်ပုံအကျိုးတကယ်နဲ့ကြံပြီးဟုတ်ကဲ့အိုးကွယ်ဖို့မဖြတ်နိုင်တဲ့ဒုံတမန်လက်ဒီမင်္ဂလာပေါင်းနဲ့ပြည့်စုံပါဆရာကိုယ်တိုင်နဲ့တရားဘလဘမကွာညီမြတဲ့အကျိုးပေးခြင်းနဲ့ဟုတ်ပဲဒါနရတိလည်းတကူရေရောင်ဒီဘဝမညှို့နိုင်တဲ့ကုသကံစုသာပန်းချပါတော့ပါရမီတို့ကျွတ်တန်းကိုမျောကျွတ်တန်းကိုမျောတကူကြီးမြတ်စွာဘုရားဟုတ်ကဲ့ဘကူရှိဖို့ရှင်မော်တော်ဘုရားနော်ဗမာပြည်မှာအောက်ဗမာပြည်မှာဘကူဟုတ်ကဲ့အထက်မှာရွှေဘူးမြေလက်မှာမကွေးဟုတ်ကဲ့ဆရာရှိထားခဲ့တဲ့အစဉ်လာလေဟုတ်ကဲ့ပါဆရာကြီးအဲ့တော့အောက်ဘက်မှာကျွန်တော်တို့ဒီနယ်ဒီဒေသမရောက်ဘူးတဲ့ဒေသမရှိပါဘူးမရှိပါနယ်မျိုးဆိုဒီအောက် ARV တိုင်းကစတနင်္လာရီတိုင်းဒီဘကုရှိမောတော်ဘုရားပွဲကြီးကိုလာရောက်ဖူးလို့ကြားတာမှန်ပါပါနေ့စဉ်တိုင်းတကူလာကြီးမှာဟုတ်ကဲ့ဆရာအဲကြောင့်ဘုရားပွဲမှာလာပြီးတော့ဘုရားဗုဒ္ဓဘာသာမြန်မာလူမျိုးတွေမဟုတ်လားခင်လေမှန်ပါဆရာကြီးမှန်ပါကျွတ်တန်းညောလွတ်လန်းငါဘဝနာဖော်၍လားဖော်၍လားဘဂဝါနောစိန်နေဒုကိုဘုရားကြီးလေဟုတ်ကဲ့ဆရာကိုခင်လိုင်းတို့ဖွဲ့ရဘဂဝါနောစိန်နေဒုကိုဥချလို့ဖူးအသင်္ကတရညတ်တော်နိဗ္ဗာန်သို့အခုခွန်တော့တပြန်နဲ့လွန်လောက်အောင်ဖန်လိုက်တာဆရာကိုတလင်းထင်ပါခင်ဗျမောင်ခင်ကျွန်တော်တို့နော်မတန်အမချက်တင်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညာချမ်းပါပဲနော်ဒီပြတိုင်းတော်မိုက်ကြီးနဲ့တွေ့နေရတာလည်းတို့ထူးဆန်းနေတယ်ပြန်နော်ဒီလိုဖြစ်နေဘလို့ဖြစ်နေသူကဘလို့ဖြစ်နေလို့ဒီရင်းနေရတယ်ဟုတ်တယ်ဟောအားနာပါတယ်ဆွေချိုလေးလည်းကျွန်တော်တို့ကခင်းနဲ့လျော်ညီစွာပေါ့အဆူလို့ကမဖြစ်ပြန်နော်လူငယ်တွေအကြိုက်လူကြီးအကြိုက်ဆိုကျွန်တော်တို့ကအရွယ်သုံးပါအစားစားပေါ့ဘယ်လိုချိုကြိုက်သူချိုကျွေးအချင်းကြိုက်သူချိုအချင်းကျွေးရပေါ့ဆရာနော်ဘကူရွှေမြို့တော်ဆိုတော့မောင်ခင်လိုင်းရဲ့ဟုတ်ကဲ့ဆရာသူများမြို့ဒေသနဲ့မတူပါဘူးနော်ပညာတတ်တယ်အင်နဲ့ပေါ်များတဲ့ဒေသအဲ့တော့လည်းမျက်စိကြီးနာကြီးပရိသတ်အဲ့တော့လည်းဂျိုတောင်းမှန်ပါတယ်ခင်လိုင်းတို့ပဲသမစင်ဖြစ်တယ်ကွာခေါင်းပေါင်းတွေလည်းတယောက်မှမပါဘူးလို့မထင်ပါနဲ့ဒီနေ့မှမန္တလေးကပို့လိုက်တဲ့ဒီဇိုင်နာအင်ကြီးနဲ့တောင်ရှည်ပဲထည့်ပြီးခေါင်းပေါင်းတွေထည့်မပေးလိုက်လို့ကျွန်တော်တို့ပတ်စရာမရှိလို့ပါကျွန်တော်တို့ညီမလေးစိန်ဝေဖူးပါအကယ်ပြီးတော့ကလည်းကျွန်တော်တို့ဆရာတွေအကုန်အပေါ်ပါပဲအားလုံးမျိုးကနှစ်ဝါဆက်လေးတွေနဲ့အပေါ်မှာလည်းစတိုးဆိုရင်ကျွန်တော်90သားမဟုတ်ကောက်ကလေဖန်ခံအောင်လားမောင်ခင်လိုက်ကြည့်တဲ့ပိတကတကယ်ချစ်စရာကောင်းတယ်ဆရာရှင်းနဲ့လည်းမြင့်နေဗျာဟုတ်ကဲ့ဆရာလူကြီးတွေပညာတတ်တယ်မဟုတ်ဘကိုးရွှေမျိုးတော့ခလေးတွေဆရာပညာတတ်တာဟုတ်လားခလေးတွေဆရာပညာတတ်တယ်ညနေကခလေးတွေစော့နေတာရိုးရိုးမစော့ဘူးဘယ်လိုစော့နဘေးကာယနဲ့စော့နေတာစာပြတ်ပြီးတယ်ဆရာလေးလေး16လက်မြောက်ရှိတာကိုထုတ်ကိတ်မကိတ်မကူတန်းနဲ့လက်သီးတယ်လက်သီးကိုအသေးထိုးနေတိုးတယ်ဒီတော့အတိတ်ကမြင်းမြတ်တယ်မြင်းမြတ်ကမောင်နေပြင်းအောင်ရေးလင်းတယ်ငါသွားမိတယ်ခလေးတွေမင်းတို့ဘာလုပ်နေတာလဲဆိုအတန်လေးသက်မှတဲ့လက်လစ်ပေးထားခွေသားတယ်ငါစာတတ်တာဟုတ်ဆရာကလေးတွေပြောလို့ပြောတာစာအင်ရတက်တကယ်ကျွန်တော်လေးဒီဘကိုးရွှေမျိုးတော့တော့ဒီနော်ဘကိုးရွှေမျိုးတော့ယူလာပြီးတော့ဒီမှာကျွန်တော်ဒီဖျားမဟုတ်တော့ကျွန်တော်ခက်ငင်ရတော့ကာဘူးလေခင်လည်းကာဘူးလေခက်ငင်ရကာဘူးမကတာကြာသွားပြီအဲ့တော့ကျွန်တော်အခုလာတွေ့တဲ့ချိန်မှာကျွန်တော်အံ့ဩတာဘာဖြစ်လို့နေရင်ကျွန်တော်တို့အစိုးရရောက်တာအစိုးရလို့ဆိုကျွန်တော်ပွဲကမယ်နေရလဲဘယ်နေရာမှမသိတော့လေစိုက်ုံနေလည်းအများကြီးပဲမလားကျွန်တော်တို့ရဲ့လူပညာကြီးကောင်တော်တွေကနေကြတဲ့စိုက်ုံနေလည်းအများကြီးဆိုတော့ကိုယ်ဘယ်သွားလို့ဆိုမှမသိတော့စောစောရောက်လာစောစောရောက်လာတော့တကယ်ပြဘကူကကျွန်တော်မှတ်မိသေးတယ်ဟုတ်လားကျွန်တော်ကောက်ဝဆင်းတော့ကျွန်တော်စဉ်းစားမိဒီကောက်ဝကျွန်တော်ဆင်းနေရဘကူကဘယ်တန်းမှမတူဘူးပြဘယ်တန်းမှမတူကျွန်တော်ကောက်ဝဆင်းနေမြေကြီးပေါ်တန်းနေမိတာမြေကြီးတော့မနင်းလို့ဒီနှာခေါင်းကိုတက်နေရမှာမကိုးရွှေမြို့တော်ရဲ့မြေကိုနင်းမိတယ်ကသဘောပေါက်တော့နှာခေါင်းနဲ့ပြဿနာတက်
လောင်းတက်တယ် ပကိုးမျိုးနင်းမိတယ်ပကိုးမျိုးနင်းမိတယ်သိတယ်ပြိတ္တတွေအားပေးကြတော့မယ်ခင်လိုက်တော့ဘွဲ ဟုတ်တယ်ဟုတ်တယ် ဆန်းရုံတော့အားပေးတော့ဆိုသိနေတယ်ကျွန်တော်ကားပေါ်ဆင်းနေကျွန်တော်မှတ်မိတယ်ဗျဒီလားဟာအမျိုးသမီးလေးယောက်ကကျွန်တော်မိမ့်မအောင်ဆောင်ပြီးဝိုင်းကြည့်နေတာ မျိုးသမီးမို့လို့မိမကြီးလား ဟောအမျိုးသမီးနဲ့မိမအတူတူပဲလား တူတူပဲ ဟောကျွန်တော်အတူတူပဲမှတ်လို့ ဟေးဟဲ့ကောင် အဲ့ဒီမျိုးသမီးလေးယောက်ကတူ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 နဲ့လေဒီလားကျွန်တော်မြင်တော့တူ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 နဲ့ ပါရီပြော တူတူပြောတာကျွန်တော်လည်းမကြည့်အောင် မကြပါနဲ့ငါ့လို့လာပြောရတယ် တူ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 ပြောနေတယ်မနေနိုင်တော့ဖွင့်မိတာပဲရှင်ကုတ်ခလိုက်မလားတဲ့ကျွန်တော်ဟုတ်ပါတယ်ဆိုမလိမ္မာနဲ့တဲ့ ဟဲ့ ခင်လိုက်အစ်စ်ဟုတ်လို့လားတဲ့ကျွန်တော်ခင်လိုက်အစ်စ်ပါဗျာလို့ဖဲလာတော့နဲ့ကျွန်တော်မပွဲကတာလေးလို့ရွှေပြည်နန်းပွဲလို့အမတို့ကျမတို့ပွဲစည်းရောက်ပါတယ်ဟုတ်တယ်ဗျတောင်းနေပလုံးနေမနိုင်မနှင်းဖြစ်နေကိုခင်လိုက်ကူပါအောင်နဲ့တောင်းလေးတွေခေါင်းမပင်စမ်းပါဆိုကျွန်တော်လည်းကိုအားပေးတဲ့ပြည်သူတွေကူညီရမှာဆိုတောင်းလေးတွေဒါခေါင်းမပင့်တင်ပေးဘယ်ချင်းတောင်းဆိုနေပစိုးအောင်နဲ့ညှိပါသွားတယ်မပြောတော့ဘူးသူတို့လှန်ပြပါဆိုပါ6ချက်ရိုက်တော့ကျွန်တော်ရှက်လုံးလို့ဘယ်သူမှမပြောအခုမှလူစုံလုံးရှင်းပြ ဟောလေ အဲ့လိုနဲ့လမ်းလျှောက်ပြီးထွက်လာတော့လမ်းမှာကိုရင်လေးတစ်ပါးနဲ့တွေ့တာပဲဗျသိလားဆရာအမလီတူနဲ့ကိုစီစီရတမျိုးဖီလူးမှန်လားကိုရင်လေးတစ်ပါးနဲ့တွေ့တယ်ပါအမကိုရင်လေးတစ်ပါးနဲ့တွေ့တော့အမထူးဆက်နေဗျာဟုတ်လားဟဲ့ကိုရင်သာပြောတာကြုံနေဟဲ့ဘသူကပတ်กินနေနေလို့လေအကိုရင်လည်းကိုရင်တော့ဘယ်ကြွမလို့ဆုံးကကြွမလို့တကားတဲ့အမေသူပြောတိုင်းရုံမလားလက်ထက်မလဲတပိတ်ကြီးနဲ့ ဟာဒါဘုန်းကြီးကတပိတ်ပိုက်တာပေါ့ အေးတပိတ်ပိုက်တယ်နော် ပိုက်တာပေါ့ အေးပိုက်တယ်ဗျာသိလားအဲ့နဲ့ဒီကိုရင်လေဒီကတအားတော့ပဲဆိုကျွန်တော်တပိတ်ဖုံးနဲ့လက်ခေါ်တော့ကျွန်တော်ကြောက်ကြောက်နဲ့ကြောင်းမော်တက်ပြေးတာဆရာတော်နဲ့တန်းတိုးတာဆရာတော်တန်းတိုးတော့ဆရာတော်ကျွန်တော်ဥကုန်းချတယ်ဆိုဒီတော့ခင်းနိုင်ပါဗျာဆိုဆရာတော်ခင်းနိုင်ရင်တော့ပြုံးတာဗျာအဲ့နဲ့ကျွန်တော်ရှောက်တယ်ဆရာတော်ကဘာကြောင့်ပြုံးတာလဲဆိုဆရာတော်ပြန်ပြောတယ် ဘယ်လိုပြော ရည်ချင်းလို့ အော်တူတူပဲအတူတူပဲငါစိတ်တူလိုက်ခွေးနဲ့ကြိုင်ပေါက်လိုက် ဆရာတော်ဦးချပဲကျွန်တော်လမ်းလျှောက်ထွက်လာတာဟဲ့ဘကိုးမျိုးသိမျိုးတမင်တကယ်ချမ်းသာတယ် ပြောစမ်းခင်းလိုက် ငါးသုံးလုံး secret ဘူးအတောင်းလိုက်ကင်တောက်တာဗျာ ဟုတ်လား မလေးသဘောကောင်းတာလည်းပြောမနေနဲ့တကယ်ရေရောတယ်အဲ့ဒီမျိုးသားတော်လည်းဆက်လက်ဘူးယူအတောင်းလိုက်ဂျမ်းဂျမ်းမညက်တာဆက်လိုက်ကမင်းကြီးပြီးကားစားရှိတယ်ချမ်းသာတာကိုတော့ဖွာပဲတောက်တယ်ကောက်လွတ်ပြတာဗျာဟဲ့သဘောကောင်းတယ်ဗျာသူလွတ်ပြတဲ့ဆက်လက်ခင်နိုင်ကောက်တော့ဘာမှမပြောဘူးပြပါလားကောက်တော့ဘာထားလဲ မပြောပါတော့ မပြောဘူးနော်အေးပြမလဲအေးဟဲ့ဘုရားဆိုစီလည်းမပြောဘူးဗျာ အဲ့တော့လည်းလမ်းလျှောက်ထုတ်လာတော့ခုနလေးမှချောင်းလေးတခုတွေ့တယ်သနားလေးမှလေကျွန်တော်ရေချိုးချင်တယ်လေဆိုတော့ဒီကုလုံးလည်းအိုင်ရောဟာဝစားလေးတွေချစ်ပြီးတော့ရေထဲခုံချဟဲ့ကန်ကောင်းကျင်တော့ဒီကုလုံးကိုစိုးသွားတာချောင်းနဲ့ခုံကြတော့ရေဆိုမှာပေါ့ဘာသူကနေဘူးလားလို့လဲ ငါစိတ်တူလိုက် အဲ့နဲ့ကောင်းမပြန်တက်လာဟဲ့ကောင်းမပြန်တက်လာတော့ဒီမျိုးသမီးမျိုးတဘောကောင်းတယ်လို့ပြောတာထူးစံနေအမျိုးသမီးတယောက်တကယ်ထူးစံနေဟာမျိုးတိုင်းမျိုးတိုင်းမှာစပိန်နေဆိုင်ကလေးစီးတယ်ကျွန်တော်မြင်မှုတယ်ဘကိုးသူများသူများနဲ့မတူဗျာဟာမျိုးသမီးတယောက်စပိန်စီးလာထူးစံနေဗျာသူစီးလာတဲ့စပိန်ဖိနိုင်ကိုမပါဘူးဟာဖိနိုင်ကိုတော့မဟုတ်ချင်ဆိုရင်တော့လေနေဟဲ့အမတို့ဖိနိုင်ကိုလည်းမဟုတ်တဲ့ပါတယ်တဲ့ဖိနိုင်ကိုပြုတ်ကြသွားလို့တဲ့အာပြင်တဲ့ပြင်မစက်မှာကိုခနဲ့ပြင်တတ်တာပေါ့ကိုလည်းအရင်တော့စိုက်ကားနေတာလေ စပိန်ပြင်လာ စပိန်ပြင်လာလေစပိန်ပြင်ပြီးတော့သူ့ပြင်ပြီးတော့ကျေးဇူးတိတက်တယ်ဗျာကိုခနဲ့ကျွန်မစပိန်ကောင်းသွားပြီဘာလို့လမ်းလျှောက်နေလဲကျွန်မစပိန်ပါလာလေဘာလို့လမ်းလျှောက်နေရလဲစပိန်ရှိရပြေးစမ်းဆိုငါပြေးလဲရတယ် တက်စီစပိန် သူ့ကြောက်ရတော့နိုင်နင်းလာတယ်ဆိုအဲ့ဒါနေပဲတိလားပြီးရောဟေးတကယ်ရှောက်ပြောတော့ဘာလဲအဲ့လေဖေးဖေးနဲ့ဘာလဲပြောမိန်းကလေးဆိုတာလေလေကြည့်ုံနဲ့အခုခေတ်ကအပြိုတွေလည်းလမ်းနေဟေးဟုတ်တယ်အိုတွေကလည်းလမ်းနေလမ်းတာပဲအဲ့ဒီအပြိုအိုလေလေကြည့်ုံနဲ့ခွဲလို့တက်အာအပြိုကြည့်ုံမလို့ခွဲမလို့အဲ့ဒါပြဿနာအဲ့တော့တန့်ငယ်စကားတက်ကြီးကြဆိုအဲ့ဒါပေါ့အေးမှတ်တာတရင်ကြည့်မှလာကြတော့ဦးမအဲ့တေချာနာတော့အဲ့အပြိုအိုတိချင်အဲ့အကုန်လုံးမိန်းကလေးအကုန်လုံးလှေပေါ်တင်သွားလှေပေါ်တင်မြစ်ထဲခေါ်သွားပြီးတော့မြစ်ထဲရောက်မှတယောက်ချင်းကန်ချအဲ့ဒီအပြိုအိုကရေမြုပ်ရမှာကွာရေမြုပ်ခွာဘလို့အပြိုရေမြုပ်တော့တမျိုးဘလို့တက်လာအပြိုလေးတွေရေမြုပ်အဲ့အိုရေမြုပ်တော့တမျိုးဘလို့တို့ဘလုံးဟာဘလုံးအဖွားကြီးတွေရေမြုပ်တော့တမျိုးဘလို့မြုပ်ဘွာအဲ့တော့ဆိုးသလားကွာ တက်80ဖွားကြီးဆိုရှူရှဲဖုံတိုင်း ရှုရှက်ပုံနေတော့ ကောင်းမှုပြောတဲ့မှာဒါပြည်တဲ့ခင်လိုက်လို့လာမယ်ဆိုအားလုံးအားပေးပြီးသားပြည်တဲ့သိပြီးသားကျွန်တော်တို့online မှာလည်းကြော်ညာပြီးသားကျွန်တော်တို့ကိုကြီးကိုနိုင်ဆိုလည်းကျေးဇူးတင်ပါတယ်မြန်မာတပြည်လုံးမှာရွှေပြည်နှန်းချစ်တဲ့မိဘပြည်သားတဲ့ကျွန်တော်အဖွဲ့တွေတည်တည်နဲ့လွတ်ကြတာခင်လိုက်တို့ဘကကိုကြီးကိုခင်လိုက်တိုင်းနဲ့ပြည်နယ်တွေပေးတယ်ဘယ်တိုင်းကိုရွေးမလဲဆိုကျွန်တော်ကဘကိုးတိုင်းကိုရွေးတာဗျာချစ်တာနော်ဘကိုးမှာကျွန်တော်ဒီနေ့ကျွန်တော်တို့တရက်နေ့၄လပိုင်းကျတော့ကျွန်တော်တို့က
တောင်ဘူးရှေ့ရနေကြပြီးအဲ့ဒါဘာလဲရွှေပြည်နဲ့ပြည်တဲ့တနိုင်ငံလုံးကိုဖြတ်ထားတာပါဗျာ ဟုတ်တယ်ဗျာပြေသွားမယ်ပြေသွားရင်ပြန်တော့ဟုတ်လက်ဖက်စီတော့ ပြေမှာကမယ် ပြေမှာကအဲ့ဒါကြတော့ပြောတာပေါ့ဘကိုးမျိုးရောက်တယ်ဆိုရင်ကိုစစ်စီကိုမှတ်မိကြဘာမှမမိတာပေါ့ဒါရုပ်ရှင်နဲ့ဗီဒီယိုတော့ဗီဒီယိုကားထဲမှာတဲ့ကိုစစ်စီရတဲ့ရုပ်ရှင်ထဲမှာပိုလီယိုလွတ်တဲ့ကိုကြီးလားအရန်တော့ဟုတ်တယ်တိုင်းကိုကြီးကျွန်တော်ပါကားဟုတ်ပါတယ်ဖေလုံးပါတိုင်းပြောပေးနေတယ်လို့ အဲ့ဒါနာမည်ရင်းလား ပြောပေးနေတယ်ဒီမှာအဲ့ဒါလည်းမှာခလေး ဒီတိုးနဲ့မှလည်းကျွန်တော်ပါတယ် ဒီပတာဘလို့ဖြစ်တယ်ဖျားပွဲတော့ငါပြောပြီးတော့မယ်အဲ့ဒါလည်းခလေး ကြီးကြီးကျယ်ကျယ် အဖေကျွတ်ထွက်သွားရမယ်နော်ဟုတ်တယ်စိတ်ကအမကျွန်တော်စိတ်ဆိုးနေတာအမဘယ်လိုဖြစ်ရည်နေတာလဲကျွန်တော်စိတ်ဆိုးတာအဲ့လောက်ပဲချစ်ဖို့ကောင်းနေတာအမ မင်းကလည်းကွာအမကြီးကြီးတာကြီးပါစေမကြီးနဲ့ပြောရင်ဒီလိုနေမှာပေါ့ အဲ့ဒါလည်းဘကုန်းမျိုးရောက်တယ်ဆိုတာခလေးလေးလက်ဆွဲတာခလေးလေး9နှစ်သားလောက်ပဲရှိတယ်ငါလည်းတခါစားပါသူ့မြင်တယ်နေ့ရောက်လက်ဆွဲတယ်ကိုစစ်စီကိုမြင်တယ်ဟဲ့ဟိုမှာစစ်စီတဲ့သူ့မေကသားသမီးလေးမလိမ္မာလားဆိုတော့ဆုံးမလားဟဲ့စစ်စီလို့မခေါ်နဲ့မဦးစစ်စီလို့ခေါ်ပါလားကိုတက်တက်အများကြီးကြည့်တယ်ဦးလေးရဟုတ်တာမဟုတ်ဘူးခလေးလေးကပဲစစ်စီမလုပ်ပါနဲ့သားလေးနင်းနေဦးစစ်စီလို့ခေါ်လိုက်စမ်းမရောက်ခလေးကစစ်စီတဲ့သူ့မေကြားလာတော့ဆုံးမလားပြောမကောင်းတော့ခါလည်းပြောတယ်ဘာစစ်စီလဲစပ်ဖတ်စစ်စီလားပီလိုက်လားကွာစကောလေးနဲ့ကောလည်းကောင်းနေရတယ်မဟုတ်ဘူးကိုโอเคခလေးကစိတ်ဆိုးတယ်လားသူ့မရဆဲနေတာ မဟုတ်လေခလေးကမလိမ္မာလဲဆုံးမနေတာဒီမကြားဘူးလားငါစိတ်ဆိုးမလုပ်နဲ့တော့ ဟုတ်တယ်လေခလေးကသုံးမတယ်လားသူ့မရသားကိုဆဲနေတာလား မဟုတ်ဘူးခလေးကိုဆုံးမနေငါစိတ်တူလာပြီနော်ငါစိတ်တူလာပြီနော် မလုံးနဲ့ဒီတစ်ဖုတ်ပဲရှိတော့တာ ဘာမှမပြောနဲ့โอเคဟာကိုတပည့်မလို့ကိုပြောရမို့ဒါကျွန်တော်တို့အနုပညာမျိုးရိုးဒီဇက်ခုံပေါ်မှာနေနေကြတယ်ဆိုအနုပညာမျိုးရိုးနဲ့စဉ်သက်လာကြတဲ့ပညာရှင်တွေဒါဆိုရင်ကျွန်တော်တို့ဆရာနော်လူရှင်တော်ရဲ့ဘိုးအေးပေါ့ဘာနော်ဦးတက်ရှင်ရဲ့တာဘကဘိုးရဲ့တာဦးတက်လင်းဆရာဦးတက်လင်းဆိုငငယ်လေးတွေကရိုသေလေးစားကောင်းကြည့်လို့ခင်လိုက်လို့ဇက်ခုံမှာယာစီကနေကတော့ကျင်လို့စင်မော်တင်တာပေါ့အမြဲတမ်းဆရာဦးထိပ်ပန်စင် မျိုးနဲ့ယူနဲ့ ဆရာဦးတက်လင်း ဟုတ်တယ် ဒါဘဘကဆိုလို့ရှိရင်ဒါအမေအညင်ရဲ့မိခင်ကြီးလို့ခေါ်ဆိုတော့အမေရွှေမန်းမေရဲ့တာ သားလေး နော်ဟုတ်ကဲ့တကယ်ပါနှုတ်ပညာမျိုးဟုတ်ကဲ့ကိုကြီးကျေးဇူးပါမင်္ဂလာပါဟုတ်ကဲ့ခုမှတွေ့ရတယ်ကိုကြီးအော်နေခဏနေ ဟုတ်ကိုလားဟုတ်ကဲ့ အစားတော့မကောင်းဘူးနဲ့တူပါ စိတ်ပြက်လက်ပြက်ဖြစ်နေကြတာ သူ့ဝိတ်ကိုသူမနိုင် ဂျပန်ကိကကွဲသွားတယ်သားဖားတယ်ခုမှပြန်တွေ့ ဖြစ်သားမဟုတ်ဘူးတကယ်ဟောဒီဘက်ကဒါမောင်တော်ဝင်းဆိုကျွန်တော်တို့ရဲ့ဆရာပါပဲเนาะလူရှင်တော်ကြီးဦးရွှေသွေးရဲ့သားပါเนาะအခုတော့ကျွန်တော်ရဲ့မွေးစားသားကျွန်တော်ရဲ့တပည့်လေးပေါ့เนาะဒါမောင်စီစီဆိုစာမီကိုချစ်တယ်ဟုတ်ပြီသောတိကတ်တာမကတ်တာဒါလေးကကျွန်တော်ညနာကြည့်တာကိုဘဲသိရင်ကိုမရှိဘူးကျွန်တော်ရဲ့ဆရာပါပဲဘာဦးလေးတိုင်းရဲ့မီးပေါ့စစ်စီကဝါသနာပါလို့အနုပညာအလုပ်လုပ်တာပါပြေမှာလဲခြံနေတိုက်တွေနဲ့နော်ကားတွေနဲ့စမ်းကဲမလုပ်လာဘူးဓမြတိုက်ခါပါသေးဗျာရန်ကုန်မှာဆိုလဲမင်္ဂလာတော်မှာ3ရက်လောက်ကျတဲ့ခြံကြီးနဲ့တကယ်ချမ်းသာပါတယ်နော်ရတဲ့လစာလဲလစာကောင်းပါအမေရိကန်ဒေါ်လာတစ်လောက်3000လောက်ရပါတယ်ဝါသနာပါလို့လူရှင်တော်ကားဆန်တကယ်ပြောတာပါသူ့အလုပ်ကလည်းကြီးကျယ်ခမ်းနားပါတယ်နော်ကျွန်တော်တို့မြန်မာနိုင်ငံမှာပထမအဆုံးဒါသူယူရတဲ့တာဝန်ကြီးကျယ်ခမ်းနားပါဘာလို့ရုပ်ရှင်မင်းသမီးရွှေမုံရတီရဲ့အတွင်းလူပါ မဟုတ်လေဆရာမှားနေပြီကျွန်တော်လူရှင်တော်လေဟိုကမင်းသမီးလေ မင်းနာမည်က စစ်စီ ကဲအတွင်းလူ မဟုတ်ဘူးဆရာမှားနေတယ်ဟိုကရုပ်ရှင်မင်းသမီးဒီကလူရှင်တော် မင်းနာမည်က စစ်စီ အတွင်းလူမင်းစဉ်းစားကြည့်လေစစ်စီလောက်အတွင်းကြတာရှိအောင်မလားဟုတ်တယ်ခလေးလေးကမင်းတို့မင်းရစိတ်ဆိုးပြီးပြောတာဘာစစ်စီလဲနာမည် ပြော နာမည်ကပေးတယ် မင်းသွားမပြောနဲ့ကိုတပည့်ကိုတင်စားရွှေပြည်နန်းတနခါလိမ့်လို့သူကလှပနေတာအဲ့ဒီမျက်နှာအရင်မျက်နှာတွေကဒီလိုမဟုတ်ဘူးအဆက်ဆက်အပေါက်ပေါက်ရွှေပြည်နန်းနဲ့လိမ့်လိုက်တော့မင်းသားလူချောသွားတာမင်းမရှိတော့ငါပြောအောင် ခက်စရာ ဟိုတို့ကရင်ပြည်နယ်ဘက်သွားကြတာ အော်ကျွန်တော်ချစ်သူငယ်မှာက ချစ်သူငယ်ကကြတာလေသူနဲ့ကျွန်တော်နဲ့ဟောသားဖားနှစ်ယောက်ကားစီးသွားတာကားလည်းစီးတော့ကရင်မကြီးကခင်လိုက်လို့ပေါ်လာတယ်သူကြည့်ရမှာပဲမင်းသားမန္တပါလာတယ်မင်းသားကိုမန္တပါတယ်လို့စမင်းအောင်ပါတယ် စမင်းကိုလည်းပါတယ် ဘာပြတ်သမားလဲငါဖုတ်ခွားရတယ်ပြမယ်အမိုးလို့ကျွန်တော်လိုက်ရှာတာစမင်းအောင်လည်းဘယ်ထွက်သွားမှမသိဘူး ဟောတပည့်သွားတော့ တပည့်သွားတော့တယ်အဲ့ဒါနဲ့ကျွန်တော်မထူးတော့ပါဘူးကျွန်တော်မင်းသားကိုသူ့ကိုပြရတယ်ကရင်မကြီးအမိုးမန္တကသူ့ပဲလို့ဆိုတော့သူ့တေချာကြည့်ပြီးကရင်မကြီးကဒီလိုပြောသွား ဘယ်လိုပြော
မန်သားရုပ်ကလည်းစပိုင်ရုပ် အဲ့တော့ကဲလိုက်ကောင်းလေဘာဖြစ်ဇက်ခုံမော်တွေတော်တော်များနေပြီအများကြီးပဲ ခုံပေါ်မှာဆရာပြန်ရောက်ရင်စကောတဖန်းစာလောက်ရှိတယ် တော်တော်များနေဇက်ခုံတော့ပြီးနွားနို့နဲ့ဆေးရ မင်းသားပြောတယ်ကျွန်တော်လည်းဘာဆိုင်လို့လို့ဟောမင်းသားမေးတော့လေ အဲ့လေကကြီးမကြီးကမန်သားပမာလဲတဲ့မင်းထုတ်ပြလိုက်တော့တေချာကြည့်ပြီးပြောသွားတယ်မန်သားရုပ်ကလည်းစပိုင်ရုပ် အဲ့ချမ်းမင်းကောက်ကြပါ ကျွန်တော်ဝစ်ပုံရှင်ရဲ့အတွေးလူပဲလောက်ပါတော့ လက်လာမှာပါကတ် စပားရုပ်တဲ့လူကြီးလို့ အော်စပါးရုပ်တယ်ကဲ မဲမပေးတတ်တော့အဆင်မပြေဘူး အေးတိုင်း နာမည်တကယ်သူပေးတာစစ်စစ်ဆိုအဲ့ဒါကအဆင်မပြေတာ ဘာလို့လို့ ဟုတ်တယ်ကျွန်တော်အိမ်မင်းသားလည်းရှောက်ဖို့လည်းအဆင်မပြေဘူး ဟာဘာဖြစ်လို့ အော်လေလေဟိုတချင်းကြဘူးလား ဒါစင်း ခင်မင်းသူတွေဒီလူခေါ်တဲ့ကျမကိုမတ်ချိုကောင်းဘိုက်စကုံမင်းသမီးမတ်ချိုအချင်းတွေဆိုတဲ့မတ်ချို နာမည် ချိုပြောကမတ်ချိုဆိုတဲ့တချင်းဆိုတော့နားထောင်မ အမေချိုနာမည်ကြီးတော့တချင်းလေ အဲ့လေကျွန်တော်တို့အိမ်မင်းသားရှောက်ဖို့ အော်ကမလေးနာမည်ရှောက်ဖို့ ငယ်ငယ်တုန်းကခေါင်းမှာအနာတွေပေါတော့ရှောက်ပုတ်သီးနဲ့တိုက်တာကိုအစွဲပြုပြီးရှောက်ပုတ်လို့ခေါ်တာ အော် အဲ့ရှောက်ပုတ်ကချိုပြောသချင်းဆိုတော့ဟောပြဿနာတက်ကွာ ဘယ်လိုဖြစ်တော့ ခင်မင်းသူတွေဒီလိုခေါ်တဲ့ကျမကိုရှောက်ပုတ်ဘိုက်စကုံမင်းသမီးရှောက်ပုတ်အချင်းတွေဆိုတဲ့ရှောက်ပုတ်မတူပါဘူးဒါကဒီလိုပါဟိုကဒီလိုပါ စကောသုံးဖန်းစာရှိပြီဆရာ ဒါတိန်နာပြီးမှဖောက်တယ်ပြန်တော့မယ်နော် ကဲကိုကြီးကိုကလေး လိုတာပေးမှလေးစားကြမယ်ဗျာ ရွှေပြည်နဲ့ရဲ့ရွှေနှစ်ပါးအညို့ကိုမျောကြပါဗျာ ဟုတ်ကဲ့ခင်ဗျာမျော်လင့်နေပြီဆရာကြီး မင်းသားလေးကဘယ်သူလေးတို့ ဟောစမ်းမင်းအောင်လေးဗျာ ဟုတ်ကဲ့ရွှေ ရွှေစိတ်ဆုရှင် သား လေး လေးကငယ်ငယ်လေးရှိ အကလာမင်းသားကျော်လေး အကလာမင်းသားကျော်လေးဟုတ်ကဲ့နှစ်ပါးမျောလင်းကြပြီလား ခင်နိုင်တို့အဖွဲကရှေ့ရနေဖြည်းဖြည်းပြီးတော့နော်ကျွန်တော်ဒီလိုလေးလောက်သွားတာမဟုတ်ပါဘူး ဟုတ်ပါလေ အာဂျိုမန်တက်နဲ့ဖြော်ပြီးမဲ့မင်းသားလည်းမင်းသားဒီမလို့ဓမ္မစိတ်ကနဲ့မင်းသားလည်း ဟုတ်ကဲ့ဗျာ မင်းသားလေးက နှစ်ပါးထွက်ဖို့ဆိုချိန်တကားကြပြီလား ဟုတ်ပါဆရာ နှစ်ပါးထွက်ဖို့ဆိုတာချိန်တကားကြ ကြပါပြီဆရာကြီး ကိန်းနေရာကဇုံပွဲမြောင်ကိုင်းရွာသားနောက်ကစမ်းမင်းအောင်ဆိုလို့ယုံပွဲတပင်ရှုတော်ပြီဗျာ ကြည့်စင်ဗျာစမ်းမင်းအောင်လက်ခုပ်တန်းနဲ့ကြိုပြီးတော့ခင်ဗျာ ကဲဆိုင်ဆရာ like this ဟေးလာပြီဟုတ်မယ် ဟာ စမ်းမင်းအောင် လက်ခုပ်တန်းလေးဟိုက် ရွှေပြည်နဲ့ရောလေဆမ်းမြောက်တဲ့လက်ကုပ်တယ်လို့ပါဟိုက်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 
Samia. တကယ် Le. ရွာသားကြီးပြောင်းနေကျွန်တော်မောလို့လားကျွန်တော်ရွာသားဟိုးမှာမနေ့ကရွာသားတွေ့လားရွာသားဟယ်လိုရွာသားခေါင်းမဲ့မြည်ရတော့ပြောင်းဘလို့ဟာကျွန်တော်ကိုအဲ့တော့မနေ့တော့မှဒါကျွန်တော်ကဲကျေးဇူးများတင်ပါတယ်ဟုတ်ကဲအဲ့တော့ကလည်းဝင်နော်ကပါပါသားကျိုးစားမယ်သား ကဲမင်းသားလေးကကျလက်ကိုတီးအေး စမ်းမြောင်တော့တော့ ခေလိုက်တော့ဖွင့်ခေါင်းကမင်းသားကျော်လေးစမ်းမြောင်ရဲ့ရွှေညီတန်းရွှေမဆိုတော့ဘယ်လိုလဲလဲဗျာစမ်းမြောင်လေ ငါတိရဆရာမလုပ်နဲ့ မင်းသားပန်းကုန်ပြက်သွားတယ်ကွာ ကဲကျိုးစားတယ်ဗျာနော်မင်းသားလေးကတော့တာဘလို့ကျိုး ကျွန်တော်တက်တက် Juntu. ဘလို့အေးဘလို့ Balutu. ဆောက်ဆောက် ကဲကျဟောသားဖြည်းဖြည်းကပါသားလေးတဲ့အိမ်ဆောင်သွားမယ်ဟာ အဲ့ဒါမင်းသားလေဗတိုင်ဆောက်ပြန်လာတယ် မင်းသားကျိုးထိုးပြီးမပူနဲ့ ဟုတ်ပြီ တော်ဝင်ဟာလားတစ်တာ3လုံးဟာကျိုးက6ခွေဟာတိုင်ကြီးက6လုံးကြည်စမ်း ရှစ်တောင်းဝဲရရင်ရောင်းမယ် ဩကမဲကမလို့လား မင်းသားချိုးထိုးတာဒီလိုတစောင်းထိုးတာ အေး ကျွန်တော်တို့အဲ့လိုမျိုးတစောင်းမထိုးဘူးချိုးထိုးရင်ကျွန်တော်တို့အဲ့ဖြာပေါ်နေဒီလိုလေးသိချ အဲ့ဒါအခက်မတဲ့ဖြာပေါ်တယ်ကျိုးတတ်တယ် ဒါလေးစူးစမ်းမယ် ကမဲကျွန်တော်ရမ်းကကြည့်တယ်ကတယ်မင်းသားကျွန်တော်ရမ်းဟုတ်တယ်မင်းသားခုနကထွက်ချင်တယ် beauty နဲ့ငမနဲ့လက်ဝါးနဲ့အုပ်ထားဟာလေအိုဘင်းခါရမယ်ကဲမင်္ဂလာရှိတော့ညမင်္ဂလာရှိတော့ညဟောဒီညဘင်းရစဟဲ့ မကျဆွဲတော့ညစိတ်မမြူတာကြွားမြူကြဆိုကြကကြလာပါနပါသွားလာကျေရီယောက နပါတော်လာတယ်လောက မင်္ဂလာရှိတော့ညမင်္ဂလာရှိတော့ညနောင်မီတွေလည်းနားလာရဲ့ဦးမြမင်္ဂလာပါမင်္ဂလာပါမင်္ဂလာပါမင်္ဂလာရှိတော့ည Ka kue tha da. ဟေးဟေး တိုင်းနဲ့ပို့ မထီး Da myo li. ဟေး Ha, la la la. ဟေး ဆမ်းမအောင်တော့လက်ကိုတော့ Di no. ရွှေပြည်ရဲ့မင်းသားကျော်လေးခေအိုင်ကတူရိုးစက်တဲ့မင်းသားကျော်လေးဆမ်းမအောင်လို့ဆိုပါလားလက်ကို Samia. ငါမှလည်း Ha. ဘာလို့လဲ နောက်မှနင်းလင်းရှိသေးတယ်ဟေးနောက်မှနင်းလင်းရှိသေးတယ်ဟေးဖြစ်စင်တိုင်းဖြစ်နေတာ Break di dong. ဒါစိတ်ဆုံးနေတာအဲ့လိုပဲတလားခဏခဏလောက်တာပုံကောင်းနေတာတလား အဲ့ဒါမင်္ဂလာပါဘုရားဗလာဖွဲ့ရကောင်း ငါသူ့ငါပွဲတိုင်းတောင်းဆိုလို့ငါ့ပညာပြတာစင်ဆုံးတာလူမိုင်တော့နော်စခါတော့မားကြတာဟုတ်တယ်နော်လူမိုင်တခါတော့မားကြတခါမှမမားရင်ဒီလူတွေမွေးမလားဦးလေးဆိုရင်လေတညာတဲ့3ကမားတာမြက်တွင်းနေကြပြီးအကျော်စီပါသွင်းလိုက်ရတယ်တိုင်း နေမှားတာမဟုတ်ဘူးနေရှလူးတာ မလို့ဟိုကြီး Que yin လိုက်ကြ ma. လိုက်ကြဘာရည်လားကျွန်တော်ပညာဆန်းမဆက်ဆရာမဆက်ဆရာမဆမ်းမရဘလောက်ကလည်းသူပညာဆန်းတာဒါတော့အခုကျွန်တော်လာမဆန်းနေမဆန်းနဲ့ကျွန်တော်မောတယ်ဘာတော့မမော Mamo tu. တာလီဝေးကြီးရဲ့အရေးကြီးတယ်တာလီ Mena. ဝေး Okay, okay. โอเคကိုလည်းချိတ်ပေးလိုက်ပါနော်ကရိန်းနဲ့ကျေးဇူးများတင်ပါတယ် အမလေးတို့ကခွေးချင်းမတ်ပါဘူး မဲ့လည်းပေးတာအောင်မေချောက်ပုံနေတယ် ပခိုး
ပကုံးကဟိုကကြောက်နေတာပဲ ကလေးကိုပြီးတော့ ကားကိတ်ပါလေ တာတိတ်တိုင်ချပြီးလာတာမင်းသားလေးပဲဆုချမယ်တဲ့ လော ဘေး င်း နာ လောင်းမယ် ကျေးဇူးများတင်ပါတယ် ငါမမလောင်းနေ ခဏ ။ လေး နောက်တစ်ခါလေးဒီမြားပေးနေမှာသား မမ လေးတင်ပါတယ် ဖြည်းဖြည်းစီးစီးလာ ။ဒီပါပေးတဲ့ရှီရလက်ကုတောင်ကြိုင်း။ဒါတကယ်ဝမ်းသာပါတယ်ခင်ဗျ။ဗမင်းသားဆမ်းမအောင်လို့ဖြစ်တာ။ဘိုးရှင်မျိုးတော်ဟိုင်စပြီးတော့ဖြစ်တာပါ။တားရဲ့ဘုံကြီးဘကုန်းရုံမှာရှင်မတော်ဖျားကြီးမှာတောက်ကိုတမောင်ဆုံးဝင်းဆက်တဲ့မှာနိုသက်ဆိုပြီးလာပြီးထည့်သွားခဲ့တယ် ဟုတ်ကဲ့ ။အဲ့ဒီအရင်ဆမ်းမအောင်ဆိုပြီးအခုဆမ်းမပြိုးထောင်ပြီးတော့ ဟုတ်ကဲ့ ဘာရောဘောမှာကိုယ့်တလောင်းကိုရှာဖွေရတာဆိုတော့ဒါလည်းဒီကိုရောက်ရှိလာတာ ဟုတ်တယ် ဘယ်မှမတည်ငြင်းဘူးဘောတသမနဲ့တက်လို့မရဘူး အာမတည် အဲ့ဒါဒီမှာကကျင်တာ ဟုတ်တယ် ဒီကုန်းလေးမှာကကျင်တာ ကကျင်တာ လို့လက်လက်ပဲ ချာ မင်းကြီးတွေကလှ ချာတယ် မင်းသမီးတွေကလှ လာတယ်သမီး မ တွေ င်းသား လာ တွေကချော့မင်းသားတွေကချော့ မင်းသားလည်းချောမင်းသမီးလည်းလာဘုန်းကြီးလည်းအောက်စားတွေထောက်အောက်စားဖုံးလား မင်းသာသနာလို့ထွက်ကြည့်နေတာဟဲ့ ပေးတဲ့ကိုမတာဒီအရှိတဲ့ခုံနေဒါမင်းသားပရိသတ် မလုံးနဲ့တော့မင်းရှိတယ်လို့ငါမှလည်းရှိတယ် နော်ကိုစစ်ကြီးမှတ်ထားဒီပရိသတ်တွေကဒါမင်းသားတွေကပရိသတ်စုတွေချထားတာမှတ်ထားဟိုးနောက်ကပရိသတ်ကကျွန်တော်တို့ရဲ့ပရိသတ်သူတို့လည်းဘာမှမစားဘူးငါတို့လည်းဘာစုမှမချဘူး ရှောက်မပြောနဲ့အတန်းနဲ့ပတ်သက်မဆိုအဲ့ဒါပြင်စမတန်း အဲ့ဒါဘာတော့ ငါတယ် ဟာတယ် ဟုတ်ပါဘူးသူတို့ပြင်စာကြီးတွေမာပြီးကြည့်နေရတယ်โอเคမင်းအောင်စုံည ပြီးအောင် ဟုတ်တယ်ညဟေး ညကောင်းတယ်လည်းလောက်အောင် မင်းအောင်စုံညမင်းအောင်စုံညပွဲတော့ညပြောစကောင်းတဲ့ညပျော်ပျော်ရွှင်ရွှင်ကြည်ကြည်နူးနူးချောချောပြုလို့ကမိမိချောချောပြုလို့ကဆိုကြကကြဆိုကြကကြလှပါလို့ညမင်းအောင်လုံးချမ်းမကျွန်တော်ကလှစံပေးအောင်ရဲ့တပါညာ မလေးလာကြစမ်းမအောင်တော့သူတယောက်တည်းအာကျုံမတဲ့နဲ့ကန်အေးမင်းသမီးကိုမေ့နေတာ ဟုတ်တယ် ခင်ဗျားတို့မတွဲချင်းလား တွဲချင်းနဲ့ ကျုပ်ခုံ ဖက်အီဖြစ်သွားတော့ကိုစစ်ကြီးခင်ဗျာအာငွေပေးမှာ ဟာတော့မအားကိုမကိစ္စမ ဟေးနေလိုက်တွဲချင်းကိုမင်းသမီးကိုရှာကိုမင်းသမီးကိုကို လာသမီးဟိုဘက်ကဘီလေးကောင်းတွားကြ ဟာဆရာဟဲ့ အေးဒီကောင်မလေးမဖြစ်ဘူးနဲ့တူတယ်မြအခုတည်းကမြင်တွဲနေကြတယ်ကျွန်တော်ဘာမှမလုပ်ရသေးဘူးနော် ဟာမအားမငယ်နဲ့ငါမနဲ့ကတွေ့တဲ့ဆရာဝဲကောင်းတဲ့အကျော်စီးသွင်းပေးမယ် မောင်ကလေး လူနဲ့ဆက်နေထိုးလိုက်မှာ မောင်ကလေး ညဆရာ ဟိုဘက်သွားလိုက်မလी ဘယ်ဟိုသွားမလို့ဆရာ ဟိုဘက်ကမောင်နဲ့ကြောင်ကြ ဟုတ်ပြီစမယ်နော်ဒီနေရာမှာနှစ်ပါးသောချင်းလေးတစ်ပေါက်တော့လုံးမယ်နော်မိုက်လာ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  မိုက်တယ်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  မိုက်လာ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  မိုက်တယ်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  ဟေးတွဲထားပါကောင်မလေးမင်းငါ့ကိုတွဲထားပါတွဲထားပါကောင်မလေးမင်းကတွဲထားပါမိုက်လာမိုက်လာမိုက်လာ မိုက်တယ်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  မိုက်လာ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  မိုက်တယ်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  ကင်ထားပါကိုလက်ကလေးကိုဟာကိုကင်ထားပါကိုလက်ကလေးကိုဟာကိုကင်ထားပါမိုက်လာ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  မိုက်တယ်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  နိုင်ထားပါပတ်ဆိုင်တဲ့လက်ကလေးတွေနိုင်ထားပါပတ်ဆိုင်တဲ့လက်ကလေးတွေနိုင်ထားပါမိုက်လာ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  မိုက်တယ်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  ဖြဲထားပါကိုပါစက်ကိုကိုလက်နဲ့ဖြဲထားပါကိုပါစက်ကိုကိုလက်နဲ့ဖြဲထားပါမိုက်လာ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  မိုက်တယ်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  မှုတ်ထားပါစပင်းတွေကိုလေထဲမှာမှုတ်ထားပါစပင်းတွေကိုလေထဲမှာမှုတ်ထားပါမိုက်လာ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  မိုက်တယ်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 
မှာပွေထားပါ ပွေလိုက်ပွေလိုက် မိုင်လာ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  မိုက်တယ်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  ရုပ်အမကွက် အာ ချုံငယ် မိမရေမနေ့ကျရင်လက်ဖက်သုံးနေပဲစားလိုက်တော့ ဘာဖြစ်လို့လဲ မနေ့ကြော်မဲ့ဘဲဦးတွေကွဲကုန် မန်းကားလေးကြည့်အောင်ဈေးဖြတ်တာမဟုတ်ဘူးနော်30လည်းသိမရအောင်19လည်းသိမရမယ်တလုံးချေဝါလို့ ဟဲစလေတီတီအစီလည်းမလုပ်ဘူးကလားမင်းဟိုဒိန်းတော့လွတ်လိုက်တယ် ဘာ ဒီကတကယ်ကကြီးလှုပ်ဆက်မှာဘောင်းနေသချင်းနဲ့အားပါကားတယ်မှာလေးတော့လှုပ်ဆက်မှာဘလူးတက်ကဘောင်းနေသချင်းကျွန်တော်ဆိုမယ်ကိုတို့က ဟုတ်ပြီ Okay 1 2 3 go လက်ကောက်တိုင်းချားနေတယ်ဘိုင်း ဘောအောင်ဒီဘောအောင်ဒီတချင်းကိုဆိုလီ ဆိုမယ်လေဒီတော့ငါ့ကိုယူဆိုင်ရဲလို့တီးတယ်မလို့တေချာမှတ်တာပြန်ကမယ်1 2 3 go ဒိုင်းအမလေးအာဘောင်း ဘောအောင်ဒီတချင်းကိုဆို ဆိုတယ်လေ ဟေးငါတို့ကအကတဲ့စိတ်ယုံနေတော့စာသားမချမ်းလိုက် ဟုတ်တယ် တေချာမှတ်တာကိုရဲလည်းလှုပ်ဆက်မှာဗျာ ဒိုင်း မတည်ဘူးကြည်တယ်ရှောင်းရတယ်အရှောင်း ဟေးအဖိုး ဟာဂိုင်းနေ တနက်က miss fire ဖြစ်သွားတယ် အဲဒီမှာကတ်နေတယ်ကြည်သား ကောက်ပြပြီဟေးကောက်ပြ တကယ်ကကြင်ညာ ဟုတ်တယ် မင်းတို့ကလေ ကကျင်တာ ကကြင်ကိုယ့်ကိုကကြပါကွာ ကောင်းမလို့စမ်းပါ ကကြီးဆိုပေးမယ် တကယ်လား ဟာအိန္ဒိယတန်စင်လာလာလေး ဟုတ်လားအိန္ဒိယတန်စင်နဲ့ ကလဖုံလေးနဲ့ တကယ်နော်ဟာအိန္ဒိယသင်းနေတယ်အိန္ဒိယကျုံးနေတော့ကြ ကလဖုံလေးကိုရလေးကလဖုံ ကလဘုံသိလားမင်းကလဘုံသိလားကလဘုံသိလားကလဘုံဆိုတာသမင်းရတတပဲဟင်းရတတကွာပြီးတော့ငရုတ်တိကျော်လေးရဲ့စားလေးရဲ့ အဲ့ဒါချစ်တီးဘုံကလဖုံမမသိချစ်တီးဘုံမသိစိတ်တိုင်းနေတော့မှာပြရလို့ အကပဲနော် ကလဆရာကြီးပလီဖောက်လိုက်မှရမယ် ကောင်းမို့ကလေကောင်းက အောင်မလို့ ညီလေးရလေကဂလိုင်းမကောင်းနဲ့တီလား ကလိုင်းရမုံပြီးတော့ဘတ်ဘတ်ဘတ် တေချာကကလဖုံမိုက်ကမိုက်ကချက်စနေနဲ့က မိုက်ကယ်ဂျက်ဆင်ဟိုကောင်ကောင်းတာဒီကောင်မိုင်းဒီမှာထိုးတာဂျက်ဆင်မင်းမိုက်ကယ်သင်းနေကြရ မိုက်ကချင်းကြော်ရ ရတယ်နော်ကျွန်တော်ဆိုပြမိုက်ကယ်သင်းနေမင်းစက်က မိုက်ကချင်း မိုက်ကယ်ဂျက်စင် မိုက်က တော် ယ် ဝေး ဂျက်ဆင်နဲ့တူမှာနော်လက်ကုပ်ပြီးပါကျွန်တော်တပည့်လေးကတကယ်တော်တာမြန်မာဂွေးတန်းလာမှာသွားပြီးထိုင် မြမကိုတန်းလာမြမကိုတန်းလာခွေးတရသူငယ်တွေတော့ရေချိုးတာဟဲ့ခွေးတန်းလို့ဒီကွာ အဲ့လိုအင်္ဂလိပ်လိုပြောစပီကိုကင်းရမကြိုက်တော့ ဟဲ့စပီကမကြိုက်တာစပီကရောင်းလာမှာပါလေကိုအဖြစ် ပတ်တော့မိုက်ကယ် မိုက်ကယ်သင်းဆက်ပါရ မိုက်ကချင်းစစ် လက်ခုပ်တန်းလေးတူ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  မိုက်ကယ်မရရှိနိုင်သောအရသာများမှာနက်နက်စတာဘယ်ဒီအောင်မွေလုံးတစ်ခွာနော့မလိုင်းချောင်းနဲ့100တန်းပါတယ်200တန်းပါတယ်300တန်းလည်းပါပါတယ် မိုက်ကယ်သင်းလေးစောက်ဝေးလုံးတယ်ဘယ်လိုရောက်ကုန်ကဲလေးအဲ့ဒါကလာတန်းလိုက်အေးလေအဲ့ကလာလေးလေးကကျင်နေတာတာသိတယ်မိုက်ကယ်လည်းတော့မတူဘူးနော်16နှစ်သားလေးကကျင်နေတာသိတယ်ငါတို့တော့မယ်ဘယ်နဲ့မှအောင်မကားမရိုက်နိုင်အောင်တော့တကယ်လေး โอเคလိုင်းကတာချင်းချင်းလက်ကောက်တီးပါโอเคလက်ကောက်များတဲ့အတွက်မကတော့ဘူး တကယ်အဲ့စောက်ပင်လို့မှတည်းဘလောင်းမလဲတော့ကလာရှိလေကိုကျွန်တော်ကလာလေးဟာ မဟုတ်ဘူးလား ဟုတ်ပါလေ ဟုတ်လဲဟုတ်တယ်နော် အားငယ်နေမယ်ဟုတ်ဟုတ် ဟမ်ချစ်လို့လဲစားလို့လဲညောင်း ဖိုက်ညာစားနေတာလားကွာ ရှာတယ်လည်းလေဖြတ်ကုန်တော့ တချင်းဝါနေတာ ဟမ်ရေဝနေဒီကြရမှာကြရလာဝလာရေ
ये वन डी जरा मगे जरा ये वन डी जरा मगे जरा ဒီဘက်ဒီဘက်ခံငါ့ကိုကလားလို့ကာခိုင်းနေတာလားဘာကြမ်းမှုခိုင်းနေတာ ချစ်လို့စ အာရမစိယာစေ အာရမစေယာစေ အာရမစေရောက်အောင်ရပြတ်လာရှာ ဟုတ်လဲမဟုတ်ဘူးတကယ်ကလားလို့ကတ်တတ်တာ တော်တော်မင်းကဆက်ချောင်းနဲ့တမ်းမှတ်နေတယ်တော်မင်းတို့မစိုးတာပဲနဲ့ဆိုတော့ကားတယ်လို့အလကမော ဟုတ်တယ် နော်မန်တကယ်တော့အိန္ဒိယတချင်းတကောင်းကောင်းခက်နေနေစိုးစမ်းပါ အဲ နော်တကယ်မင်းတို့မကြောက်ဘူးတဲ့ချင်းတော့ဆိုပြပါ အဲကြောင့် နော်အေးကမင်းမချက်တယ်လို့ကမင်းက မင်းလောက်တာလားမိတ်က မင်းလက်ကတားတကမှာက တားကလေးကပြီ မမန်ရှူ ကမော ကျမ်းမာရေးလိုက်စားတဲ့ခါကျတော့မောလို့မောမမသိတာဟိုဟာ ဟောဟဲ့ဟောဟဲ့ ဟောဟဲဟောဟဲ ငါဘယ်ရဖြစ်နင်းမကြီးတာပါမမောလည်းကားစားတာ အေး လီရှိတယ် လောက်စမ်းတာ ပါစက်နဲ့အသက်မရှူနဲ့ ဘာနဲ့ရှူရ နှရွက်နဲ့ရှူ နေရွက်ကသက်ရှူလို့ရ ယောင်ဟာရောဟာဟေမေရပြန်တရားမပတ်တော့ဘူးလေနေမဒါတရားမငါလုံးနေမငါလုံး ဘုံလုံးကြီးရောက်တဲ့တရားဘုံငါလို့တဲ့ ကလဝက်ကလဝက် Uchambiran chavalam Uchambiran chavalam Uchambiran chavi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  Tai rồi sao nhá သမီးအောင်လာလာ Tala Không mà nó rồi nhíp anh bị đây ဖေရောပရဲနဲ့ ဒီနေ့မဝယ်ပြီးတဲ့တောင်ရှိလို့တတ်တရရဝတ်တတ်တယ်ကြီး အဲ့ဒါရှူ ငယ်လေးโอเค မိုင်းဖြတ်တာ တတ်တရလေးဝတ်တတ်ကြီးအဝယ်စားတဲ့ဝယ်ပေးအောင်မယ် ကလားလို့ကဆိုလို့ကပြရတာတိုင်းချွလိုက်တရုတ်ပြမတလို့ဖြစ်သွားမှလည်းဒီမညက်တာကိုပြစ်စီရကိုလည်းမလုံး ကိုဝင်ပြ ဟာလာလိုက်တာရဲ့ဟေးနောက်ကငါတက်တာဘယ်သူဖွင့်ပေးလိုက်ကြမလဲကွာ ဘယ်သူမှမဖွင့်ဘူးပေါက်စော်နန်လို့ တော့ရက်တည်းရှိတဲ့အားနန်တာဗျာ အာမင်းသားလေးတောင်းရှိ တောင်ရှိ အော် तू ပေါ်တဲ့ကြောင်ကြွားတာ အေးဟုတ်တယ် ရတယ်သွားလဲမယ်ကျွန်တော်ကလည်းရှိတယ် ရှိလား အော်လေးလေးကလည်းပေါ်လို့သွားလဲမယ် ဟာ ဘယ်သွားလဲမယ် တော်လဲ မခံဘူးသွားလဲမယ် တော်လဲ ဒီနားမှာပဲလဲမယ် ဩဟဲ့ဒီကောင်အမျိုးသမီးစပင်ချမ်းစာကြိုက်တယ်ချင်း မကောင်းချော်နေတာ ဟဲ့ ဟေးဆိုပတ်တီးရ ဟေးဟေးလာပြီသမီးအောင်ပါတိုင်း ဟေးမမတို့ကချစ်ချင်အသေးလေးများကချစ်ချင်စမ်းနေအောင်မမတို့ကချစ်ချင်အသေးလေးများကချစ်ချင်စမ်းနေအောင် ဟေး ကုန်တပင်းညမပြောချင်အောင်ရွှေနဘာကရီစတေးရှူလာနေရွှေနဘာကရီစတေးရှူလာနေမောင်ခံကုန်မြေဆောင်တပင်းမျိုးတိတ်ကုန်ကျွန်တော်စမ်း
လက်ကုံတန်လေးချီးပြပါဦး လာပြီ ဟဲ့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 ဆိုတိတ်ဆိုတိတ်လိုက် ဘယ်ကောင်ကခွေးလေးနှစ်ကောင်ပြစ်လိုက်လေမသိဘူး အပြစ်လာတော့စမေးအောင်လေးဂျွန်းထိုးသွားတယ်မလှဘူးလားမပူနဲ့စမေးအောင်ဂျွန်းထိုးပြီးရင်လဲဥခင်လိုက်ပြိတ္တတဲ့စင်မီဇွန်ခိုးပါလိမ့်မယ်လက်ဖက်ထုတ်နေတယ် ဂျွန်းထိုးတတ်တယ်ဟိုမှာဆမ်းမီအောင်လေးကတော့ခုံကတော့ချစ်စရာလေး ချစ်စရာလေး ခင်လိုက် ပြားစရာ မင်းလဲခုံနိုင်လား ခုံနိုင်တယ် ခုံနိုင်မွေးငါးတဲ့ရသူ့ခုံရွှေ့ပေးသားနဲ့ မနစပါလာသိမ့်ပေးမယ်အဲ့တော့ကျွန်တော်ပြဿနာတက်တာလေဘုဒ္ဓလောတို့စမ်းမရဘူးအခုပြောရင်အခုကြီးနေတော့ပြီးမှပြောရင်တော့ပြီးမှကြီးဒီမှပြောပြီးရှိတော့မှာများဒီကတည်းကစမ်းမရလေဂျိုးနေတော့ဂုံကတော့ကျွန်တော်လည်းခုံကြည့်နေတာနှစ်ပါးသိန်းတော့ကျွန်တော်ခုံကြည့်နေတော့ကြီးနေမောင်ကားတဲ့တော့ရသူ့ခုံဆိုယူသွားသူစကားပြောရရလဲမသိရင်မီအေးနေလဲသလိုပဲမီအေးလေလဲတာမလို့လဲသိရသူ့ဖင်နှန်းကြီးမင်းစကားပြောရလဲစီအကိုတလည်းမိမမွေးငါချက်တယ်လို့ဘယ်လိုချက်တော့သူမွေးငါချက်တာပူတော့မချုံအေးသွားတော့ရောသုံးပလိုက်ရတယ် မပြားလေးလေးငန်ခဲ့တာ မြောင်မြမွေးငါတယ်ကျွန်တော်စီကတကယ်မြို့ထဲမှာနောက်စီကတည်းကမှာလေ20လမ်းမှာလာတာ20လမ်းမှာမြောင်မြမွေးငါဆိုင်နာမည်ကြီး စလုံးကြီး သူမိမတွန်သေးတော်မရောက်ဘူး တောက်ကြီးရော မြောင်မြဘာလို့တွန်သေးမရောက်တော့တိုင်းကျူစားရောစရာရန်ကောင်းတယ်တကယ်ကိုတော်ရှုခံနေနေတက်တက်လာပြီဒီနေ့နေလာပြီတန်းနေတယ်အကုန်တက်မှာဘယ်ရမလားအကုန်တက်မှာဘူးလေဒီအဖွဲရောက်လို့မှမယူရင်ဘယ်တော့မှမယူတော့ဘူးပြီးတော့ဒီအဖွဲထဲမှာကိုလာတခန်းလို့ နောက်နေ့ကျရင်နောက်ပြန်ဆမ်းမအောင်သားဟိုပိုလီယိုမင်းသားကကြီးဟိုမှာဆရာကြီး ဟေးပြောစရာကောင်းနေညဒီညပြောစရာပွဲတော်ညပြောစရာပွဲတော်ညဝတ်ထစ်တဲ့ညဟေးအေးယာရွှေပြည်နဲ့ပျော်စရာပွဲတော်ညဆမ်းမအောင်လေဒီလိုက လာပြီ မင်းသားမောတော့လို့ မင်းသားမောတယ် ဟေးဘာဖြစ်တယ်လဲဟာမင်းသားကတော့မလဲ ako talata ko lata na katalata ဘယ်လိုပြဖြစ်နေလဲမသိ lilio machana ko tablelo တောက်နေတယ်လေ ငါစိတ်ထဲယူရီးယားတရေကားကြည့်နေရတော့ tawli ဟာတောက်နေတယ်လေ tabay cha tabayမလုပ်ချင်လို့ဟာတက်တယ်လို့မလုပ်ချင်လို့ လိုင်းပြောင်းမှာဆိုလို့လိုင်းသိပါမှာပါ ni ta ta ti ye lo ne linda tao talita da ရောက်ပြီပြီနဲ့သေးတယ်ပေါ့ရှင်နေ tali tabay cha wisan mo taba ပညာတက်ကြံတောက်ပါကောင်းတယ်တပိတ်ကျတပိတ်တပိတ် ကောင်းတယ်ပြီးပါဟဲ့ okay တတ်နေတော့နားပြခရမယ်တလေး okay တတ်နေကြဟဲ့ပြုလို့ကြောင်တော့နေချင်းညနေရဲလေးဖုံးပြောက်တာကြတယ်တတ်နေကြလို့တားလို့လေဟဲ့ဆရာယူသေးတယ်ချင်းညထောင်ပြီးချင်းနေ
ตาเต้นไรดอกเมน่ากาปีตัวบีมายีได้ปีตัวบีครับเสียได้โอเคมาเปียวหลังงานได้ไปเรียนงานไหนมาเร็ว พาเลยแซมไม่เอาว่าสู้ชาเลยส่วนพี่พายาพี่ตู้สู้ชามนะแซมไม่เอายีตัวใดนะ ဟုတ်တယ် ไอ้ยันติดตลอด ဘာမှခင်လိုက်ဘဝပြောင်းသွားတာဖြစ်နိုင်တယ်တငယ်လေးရှာနေတာ တကယ်ရှာမို့တော့တကြီးပြင်းနေဒါလေတော်ဝင်မသိနဲ့ဘာစကားမပြောတတ်ဘူးဟဲ့တူးစမ်းနေကြစကားမပြောတတ်တဲ့ကြောင့်တော့ရှင်းပြတော့သေးတယ်ဒါစစ်စစ် စိတ်ဝင်စား ဆရာဦးချင်း ဘယ်လိုလုံးပြီးတော့ ကိုကိုလုံးဟဲ့ကိုပဲကိုလုံးတော့ ဟာကိုကို ဘယ်ချိန်နဲ့ပြောချင်တယ်လဲမသိဘူး မင်းသားကတော့မဲ လာပဲနေမဲ့ဇဘောမလို့ကျွန်တော်တင်တယ်ဟောတော့မရတယ်မထားလိုက်ရတယ်လူမထားတယ်မလို့လူမမထားနိုင်ရငါတို့ကဒီခွက်ကိုမင်းသားကိုမောမှဆိုလို့ယူပေးတာနော်ဒါခွက်ကိုတော့ထားလိုက်ဘာမှမဖြစ်ဘူးဟောကျွန်တော်အဖေမှာတော့တကယ်တော့ပညာရှင်နေပဲဒါကချစ်လို့သာခိုင်းမလားခင်းနဲ့ကိုတပည့်ဆိုပြီးနေသူတို့တွေလည်းသူတို့ပညာနဲ့သူတို့ဆိုဟုတ်တာပေါ့လူစားတော့မခိုင်းတော့ဘယ်လောက်ချင်မလဲဆရာဦးတဲ့လင်းဆိုလို့ရှိရင်လေနော်ဟာတာမင်းသားကြီးနော်တကယ်ငယ်ငယ်လေးမလေးလင်းလင်းလေးနဲ့ဆိုတော့တကယ်ဖျောင်းမတယ်တော့ထိုင်နေရတာကြိုက်ပြီနော်တကယ်ကျွန်တော်လုံးလို့ အိုးစီနေမျက်နှာပေါ်ကြပြီ မျက်တောင်တွေကျုပ်ကြ ကမဒီကလေးဆိုတဲ့မျိုးနဲ့ယူနေနုပညာရှင်တွေပဲစစ်စစ်ကြနော်တကယ်တော်တာဒီလက်တကယ်တော်တာโอเคကတော့ကျတော့တကယ်တော့အကပညာကျောင်းစင်အကမှာတော့ကျွန်တော်လည်းပညာကျောင်းစင်ဒါနဲ့သူတို့ကကျတော့နှစ်နောက်ကျပြီးမှဆင်းတော့ဆိုအကတွေမှတ်မိတယ်ကျွန်တော်ကျတော့ပညာကျောင်းစင်ဆိုပြီးနဲ့လူရှင်တော်တက်တန်းလည်းရင့်လာတော့အကတွေကြမေးဘူးဆိုဟာကြကျွန်တော်တစ်ဖက်ကျွန်တော်ပြန်မေးရဒီမှာရေးလို့ပါလို့ဆိုလို့ရှိရင်ကျွန်တော်နှစ်ပါးတွက်ဖို့ရေးလို့နော်ကျမလို့ရှိရင်ချင်းသိတကောင်နဲ့ တကယ်အခုခင်နိုင်တို့အဖွဲမှာရေးမှန်သမျှကျွန်တော်ညီလေးโอเคကိုအားကိုးပြီးတော့မှတကယ်ကျွန်တော်လောက်ရအကညီလေးကမင်းပညာတော့မင်းပါယူရီးယားစနခန်းတော့မှတ်မိတယ်လားညီ မမင်းတော့မမင်းတော့ရမမင်းတော့ လူလိုပြောစမ်းမကောင်းပြည့်ရဲ့ပြန်အကမရယူရီးယားစနခန်းအကလေးလေပန်းဆွဲလို့ပန်းဝိုက်တော့တယ်လို့ငါမိကော ပန်းနေကြောင်းမှာကျွန်တော်တို့ကကြပြလို့အခြေခံအစားဒါကတော့ဘာအစားကတော့ဘာပြီးသွားတယ်လေတော့ဒါပန်းဒါလက်ဆက်ချတော့ကျမောက်ကျန်တယ်ကျွန်တော်ကျန်တယ်ပြီးမှတော့ဒီလိုပန်းဆွဲ ဟုတ်ပြီအော်ဟုတ်ပြီပန်းဝိုင်းအော်ဟုတ်ပြီအလှိုက်တာတိုင်းအဲ့လိုဒူနန်တဲတဲ့ဒူနန်နော် ဒါလည်းရိုးရလေး ဟုတ်လားလွတ်ပုံသားရင်အဲ့ငါရမ်းကြည့်ချင်တာပြည့်တဲ့ကြီးဒါโอเคလေးတွေ့လက်ကိုလေးတီဗီအပေးပြအောင်များဒီကလေးတွေမြင်ရခဲပါမမြင်ရတာချာလို့တော့မကြည့်ချင်တော့ ကြည့်နေတယ် မကြည့်ချင်တော့ဆိုရပြည့်တဲ့ကြည့်ချင်တော့စီမယ်ဒီအကတွေမြန်မာကစစ်စစ်တွေပါနော်ဒါလေးလို့စမ်းသားလေးဟုတ်ဒါလားယူရီးယားစနက် ဒီအစားကဘူနံပြောင်း ဘူနံပြောနေတန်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 ဟုတ်လားဒါတော့ဒါနော်ကဲငါလက်ကလို့ပြောဘယ်လိုချက်ရောက်ရမရှိတယ်ဟိုလိုပဲဒီကလာပြီးတုံနဲ့လုံနဲ့ ကိုစီ မအောင် ပြန်တော့လေကိုစီ ဘာလဲ အခုငငယ်တော့ဟိုဘောကစားတွေလုပ်တယ်ဆို မနေ့ကမှဆင်းအောင်ဆင်းလာ အားကစားလုပ်တယ်ဆို ဟုတ်တယ်လေ ကျုပ်ကတော့ဘောလုံးနေတာကန်တယ် အာကျက်ပါခွတ်တာပါ ချက်ဘက်ကနေမိမနဲ့တယောက်တည်းခေါ်တာနေမိမနဲ့ခေါ်တာခြေထောက်ထဲမှာဟုတ်တယ်ရှောက်ပြုံးမယ်ဘောလုံးတွေပါကန်တယ်ဆို အာမင်းတန်းတော့အောင်လို့မျိုးလိုက်ဝင်တော့ငါတပည့်တွေ ဟောအခုတရေးစင်လား ဘဲသာအနှိမ့်လိုက်တာ တ
ဘောလုံးကနာသူကြားပါရင်မူလားမသိဘူးနှိမ့်နှိမ့်ထားတယ်ပါလားအခုဘောလုံးကနေဆို ကန်တော့ အခုတို့မန်ယူရက်ကွက်မှာအခုကဒီးပြဆို ဟုတ်တယ်လေမနေ့ကဖလားရောက်သွားတယ်လေ အခုတို့လား ဟာဘုံမိုင်းနေခိုးလာတာ ရေချိုးဖို့လားဒီသူကြီးကညမထဘူးလေးကြည့်တာ ဟုတ်ရတယ် အားကစားကြောင့်ကျွန်တော်မသိလို့ဘူးသူတအနေနဲ့ ဘော ကျွန် လုံး တော် ကအဖြူနဲ့အမဲနဲ့ရှိတယ် ဟုတ်တယ် အဖြူခွက်က12ခွက်အမဲခွက်က12ခွက်စုစုပေါင်း24ခွက် တော်မိုက်တယ်ဗျာ မယုံနဲ့မယုံနဲ့ငါရမ်းပြောနေ ဟဲတိလို့ပြောတာမဟုတ်ဘူးလား ဟာလည်းမှန်ချတာပဲ မျက်နှာနဲ့ဘယ်နှသွားလုံလာတယ်အမွှေးတွေလည်းခတ်လို့ဟုတ်တယ် စမ်းမအောင်သဘောကျလို့ဂျုံးနဲ့ထိုးကြည့် ဘလုံးနေဘာလိကန်တာအခုအဲ့တော့ကိုဖန်တာဆို အာကျောင်းသားတိုင်းနဲ့ပြည်တယ်လက်ရွေးစီဘကိုးတိုင်းလက်ရွေးစီ ဟုတ်လား အားကြောင့်ရှုံးသွားတာလေ အော်တော့နိုင်သွားတာမဟုတ်ဘူးလား ပထမဝဲမှာရှုံးပြီနောက်ပွဲကျမှနိုင်သွားတာ အော် တရားပြည်ကို9ခု6ခုဘယ်ကတင်အားလုံးမှာဖမ်းလာတာ ဟုတ်လားအဲ့ဒါဆိုဘိုးတွေပါလေအခုချိန်မှာကျွန်တော်တို့ training ပါရှိသေးလား နည်းနည်းအဲ့တော့အရေးရောင်လို့ရှိတာပေါ့ ဩအဲ့ဒါဆိုကျွန်တော်တခုတော့ပြောကြည့်မယ်အခုဘောလုံးကညာချင်းလေးနဲ့ဟဲ့တက်နဲ့ကန်လိုက် ဒီလိုလေးပို့လို့ ဩဘယ်ချင်းလေးလူတက်ကို တာပဲလေ အလဲတက်ကိုဒီလိုကန်လိုက် အကြီးလိုဖမ်းတယ်ပေါ့တာပဲလေ ဒါပိုက်ဖို့ငါလက်ကလို့ပြအဲ့ဒါကောခံ ဘောလုံးငိုလို့ဖမ်းတာရေခွက်ကိုရပါတယ်လေရွှေမန်းမိသားလှုပ်ချလိုက်တာရပါတယ်အစ်စေးပါဦးတယ်လေ ဘာလို့က ဟောထိုင်ပါလို့မလိုက်ဟောက်လိုက်တာဟေးခေါ်ဘက်ကသေးလို့ဝင်စားတာကြာဘုရားဘုံမတတ်ဖရက်ကျဖရက်ကျဟောအားလည်းတော့ဒါနဲ့မဆိုင်ဘူးဒါနဲ့မဆိုင်ဘူးဒါနဲ့မဆိုင်ဘူးလားဒါနဲ့ဘာမှမဆိုင်ဘူးရှင်းလေးခဏလေး အခု နော် ဘာလေဘကိုးမှာပလင်းဟိုလူပါပလင်းဝဲရှာတယ်လို့ကြားဘူးတယ်တလား ဒါပါရော့မင်းမထားနဲ့မင်းအေးစေးမေးကြကြည့်ဦးနေကြီးရလဲမင်းဟွာလဲအကျိုးတွေပါရှော့နေတာတွေ့ ဟာ ရပြင်းနေပိုင်ဆိုတာကြတယ်နည်းနည်းရွတ်ပြတယ်မှာနေကဆိုတာလဲချစ်တယ်ချစ်တယ် လေဟိုကဒရမိုင်ချင်းတွေပါဒီလိုထက်ကပါအစိုးရတယ်ရ ဆိုကြည့်တယ် ဒီလိုထက်ကပါစိတ်နဲ့ကြားတယ်မှာနားတယ်မှာဟိုဟိုအဲ့ဒါလည်းပြီးပြီးတာပါလေမွေးလို့လိန်ကောက်တာ လက်ပိုင်ကဘယ်နဲ့မွေကဘယ်လက်ပိုင်ကတာရွှောက်ပြောလက်ပိုင်ကတာ ခဏလေးကကြည့်တယ်မှာ လက်ပိုင် မမြင်လိုက်ဘူးနည်းနည်း လက်ပိုင်ကတော့ကပြောင်း အခုမှနှစ်ပါးလာကြည့်တယ်ပြည့်တယ်လည်းမမြင်ဘူးလို့နည်းနည်းမိုက်ချတယ်လက်ပိုင်ကလေဟာမိုက်တယ်တာအဲ့ဒါနောက်ပြန်နေပါလေရ နော် နောက်ပြန်နေပါလေကော့ထိုးတော့ ဩအကိုရဲ့ဒါတော့ရတာအနာတော့ကတဲ့ကောင်ကိုပြောလေအေးဆေးရတယ်ဘာလို့မရ မတော်လို့သူ့တဲ့ကွာတဆင့်တက်ပြီးတော့ကော့ပြန်လိုက်ပြီးတော့ခုအယောက်တစ်ခုကောက်လို့ရ အဲ့လိုရအလကားတော့မလုပ် ဟမ် လက်ကားတော့မလုပ် မကနိုင်ပါဘူး ဟာအခုဘာလို့မကနေကနေနေ မကနိုင်ပါဘူး မကနေပါပေးမယ် ကနိုင်ငါညာကြီးပေးမယ်အညာကြီး3သိန်းပေးမယ် ဟာတကယ်အခုဒီကျဲကုံသွားပြီလေဒီ တကယ်ဟမ် ဒီမှာကုံသွားပြီ ကျိုး3ထားလို့ပေးလိုက် တကယ်နော် တကယ် တကယ်ရမလို့အကိုကလည်းအဲ့လိုမျိုးစိန်ခေါ် ခဏနဲ့ပြိတ်သက်လည်းမြင်လို့ရအောင်မင်းကလာလည်းပြိတ်သက်တည်းအောင်ဒီလေကင်မရာမန်ဇွန်းတွန်းပြီးတော့ဒီလားစတီယိုနဲ့ဖိန်ပိတ်ထုတ်လိုက် အကိုရှူတင်မှာအင်္ဂလန်စိန်လောက်တာနေချက်ချောက်ကိုပြောပါနဲ့ ဒီမှာကွာအယောက်တစ်ခုဒါကွာအဲ့ဒါကိုမင်းနည်းနည်းလေးကုန်းကောက်နေလို့ရှိရင်ငါပေးမယ်ညာကြီးပေးမယ် ပါဇက်နဲ့ မဆက်နဲ့ဖြစ်နိုင် အရင်တော့မင်းသမီးတွေကမျက်တောင်နဲ့ကောက်တာကျွန်တော်ပါဇက်နဲ့ကောက်အခက်တဲ့ကိစ္စမဟုတ်အခုလွှဲအဲ့နဲ့ခက်တာခိုင်း ဟာလက်ကိုလေးဒီလေးပါငါလက်ကလို့ပြအမရှမ်းတော်လားဟာအရှမ်းတော်အရှမ်းတော် တော့ညာကြီး3သိန်း မရှိတော့ကြိုးသုံးပြီးပြီငါပတ်စက်က8ရက်နေ့မှရတော့မယ်ပြည်ကြမှာပဲရတော့မယ်ကိုနိုင်ရှင်းပြီးသွားပြီ ဩငါပြောတယ်လူပါပလင်ဝဲရှာတော့မယ်လို့ရပါလေဒါပြကိုဆရာဖိတ်ရှိကိစ္စမှာတကယ်ကျွန်တော်မျက်လက်အကိုပြောသလိုကျွန်တော်အဲ့ပညာတယ်မို့ကျွန်တော်မျက်လက်ပါတက်တယ် မကြည့်ပါဘူးရေခွက်ထားလိုက်ဘူး အော်မျက်လက်ပါတက်တယ်မကြည့်နဲ့ကြည့်ကြလည်းမလို့စပရိတ်သက်အများကြီးကြည့်နေပရိတ်သက်အများကြီးရှိ ငါဝါသနာကြီးတယ် ဟာလေမျက်လက်ပါတက်တယ် ငါမျက်လက်ဆိုတိတ်ကြိုက်တာ တကယ်ကြည့်မယ် အော်ကြည့်ကြည့် โอเคပြပါခဏလိုက် ဒီကလေးကတကယ်တော်တာမျက်လက်တွေပဲပန်နဝါလို့မွေးလာတာကောင်းကြီးနေ ဒီရေခွက်ထဲမှာကျွန်တော်ရေထည့်လိုက်ဂါထာမန်းတာနဲ့အဲ့ရေခွက်ထဲရဲ့ရေအလိုလိုပျောက်သွား ဖေငောင်းရိုးကျစပူစားဖို့မကျင်နဲ့ အာ ငါဆွဲတူစားလိုက်မှာ မဲ
ဖေကောင်းပဲစမူစာလိုချင်တာသူပဲရှိပုံ ဘူးမကြည့်ဘူး အကောင်းပြောတာ ဘလို့ ကျွန်တော်ဂါထာမန်းနဲ့အဲ့ထက်ရေအကုန်ပြရေခွက်ပေါက်နေ ယုံမောင်ဂါထာနဲ့မှာယုံမောင် တကယ် မတကယ်လား ကျွန်တော်မန်းပြ မ အိုး အင်း မနာလောအိုးအင်းတက်တီဟာ နာနောအေး အော် နာဟာဖက်စကောင်မန်းနေတယ် အော်မန်းနေတာ အိုးစိပင်းနာစပနာစိပီ အေးတို့နဲ့ပဲပါတယ်စစ်ပြီ မင်းစီဟာစီပီ အိုးစိပင်းနာစပနာစိပီအိုးစိပီဟာကြည့်လိုက်ပြောက်သွားပြီ ဂါထာကောင်းလိုက်တဲ့စီပီနော် အာရေတုံးမှမရှိတော့တစ်စက်မှမရှိတော့မငိုပါနဲ့ ရေးနေတာမဟုတ်ဆုံးပါရဲ့ကြီးမမသိငိုမမသိဟိုရေးနေမတူ ငါလက်ကလပြို